အားလုံးပဲမင်္ဂလာပါအခုဒီ Palmy Podcast မှာကြိုဆိုပါရစေအခုဒါကျွန်တော်တို့ကတော့ပထမဆုံးဒီ Women History Month ဆိုတဲ့ event ကြီးကိုအရင်ဆုံး celebrate လုပ်ချင်လို့အခုဒီ podcast ကိုစီစဉ်တာပါ Okay အားလုံးတွေ့ရတာဝမ်းသာပါတယ်အခုကျွန်တော်တို့ဒီမှာတော့ member 4ယောက်ရှိပါတယ်ကျွန်တော်နဲ့အတူပါဝင်တာ Okay အားလုံး introduce တစ်ချက်စီလုပ်ပေးပါအောင် Okay အဲ့ဒါရင်ဝင် Okay အားလုံးပဲမင်္ဂလာပါကျွန်မကတော့ mission တက်ပါနေ့တိုင်းပြပါအလုံးရှုံနေကြတဲ့ podcast ထုတ်လုပ်နေဖြစ်ပါတယ်အဲ့မလေးသူတော့ပေးချလိုက်ကြပါအောင် Okay next one အဲ့ဒါဆိုရင် AC လောက်လိုက်မယ်နော်နာမည်ကတော့ ACC ပါအဲ့ဒါလို့ခေါ်လို့ရပါတယ် AC လို့ခေါ်လို့ရပါတယ်ဆောင်းဝဲဖြည့်ပြီးတော့မှလာတာပါဒီလိုမှခဲ့ပါတယ်ဆိုင်မဖြေတလုံးတော့မှားတယ်သူ fail တော့မ fail နေတာပဲတော်လေးပါရဲ့ Okay next one အဲ့ဆိုအင်္ဂလိပ်နော်အားလုံးပဲမင်္ဂလာပါအင်တန်မူပါအင်လို့ခေါ်လို့ရပါတယ်ဘာလို့ပြီးလာလဲဆိုတော့ကောက်ဆွဲပြုတ်စားပြီးလာပါတယ်အခုလို့တရားချင်တရားအခုဒီ podcast မလုပ်ခင်အရင်ဆုံးပါလုပ်ပြီးတော့မှလာကြအောင်အကုန်ပြောနေသလိုအချာတခုလုပ်ကြည့်ပါအောင်အဲ့လေ Okay နောက်တစ်ယောက် now final one နောက်ဆုံးပိတ်အိမ်နယ်လွယ်မဲ့တယောက်ပါခိုင်စင်ဖြိုးလို့ခေါ်ပါတယ်တော်တော်များတော့ခိုင်လို့ပဲခေါ်ကြပါတယ်ဘာလောက်လာခဲ့လဲဆိုတော့သူနိုင်နေမတူပဲဘာမှတော့မလောက်လာခဲ့ပါဘူးဒီ podcast မတိုင်အဲ့တော့ဒီတိုင်းပဲလာခဲ့တဲ့ခိုင်စင်ဖြိုးပါတွေ့ရမှန်းတော့ပါတယ်okay အနေနဲ့တော့ဒီပါတော့ပါတော့မလုပ်လားခုနနောက်ဆုံးလို့ပြောကျွန်တော်ကိုယ်တိုင်ကဟိုမလုပ်ရတဲ့ introduce မလုပ်ရတဲ့အားလုံးပဲမင်္ဂလာပါကျွန်တော်ကတန်တော်ထုံပါအခုဒီဟာကို organize လုပ်တာပေါ့ခေါင်းဆောင်ရင်ပေါ့ဆိုတော့ကျွန်တော်ကအခုဒီမှာ host အရင်ဆုံးလုပ်ပေးလိုက်ပါမယ်အခုဒီ podcast ပေါ့နော်ဘာ topic တွေလုပ်မလဲဆိုတာကျွန်တော်ကဦးဆောင်ပြီးတော့ပြောသွားမှာပါ Okay အားလုံးတွေ့ရဝန်တာပါတယ်အမှန်တကယ်ကျွန်တော်ကတော့ဒီ podcast ကိုနည်းနည်းလောက်ရမှာတော့ပြင်းနေတယ်မပြင်းနေဆိုတာကမလုပ်ချင်ဘူးလို့ပြောရမှာပေါ့ကျွန်တော်ဒီနေ့ဝင်မို့ပေါ့ဒီ media club president ကသူကကျွန်တော်တို့ learning facility ကိုလာပြီးတော့ဟိုရုပ်ရှင်ကြည့်မယ်ပေါ့ရှောက်လုပ်မယ်ဆိုပြီးတော့သူတို့ Women History Month celebrate လုပ်တဲ့အနေနဲ့သူတို့ကရုပ်ရှင်ကြည့်မယ်ပေါ့ဒီနေ့ပါပါလေ everything everywhere all and one ဆိုတဲ့ရုပ်ရှင်ဒီနေ့သွားကြည့်ခဲ့တာကြည့်ပြီးတော့မောလိုက်တာလို့အနည်းဆုံးတော့ Women History Month တော့ celebrate လုပ်ခဲ့ရပါတယ်အဲ့မှာ game mode ခွဲခဲ့ game mode ကတော့အခုကျွန်တော်တို့ရဲ့ Palmy page မှာခဏနေတင်လာမယ်လို့ထင်တယ်အဲ့ဒါဆိုတော့တွေးကြရမှာပါဒီနေ့ရောအကြလို့ရဘယ်လိုထင်လဲပြပြဒီကမောမပေါ့ပွဲရမ်းပါပွဲအပါလို့ဟာ ဝေးတိုင်းကြော်နေတယ်လေ အဲ့လိုများပါရဲ့အင်းကတော့အိတ်ကိစ္စနဲ့ပတ်သက်ပြီးတိတ်မကြည့်နေဘူးပေါ့ဘာလို့လဲဆိုတော့ကိုရီးယားနေရဆိုတော့မလာရလို့လေမန္တလေးကလူတွေရတယ်သူတို့ကသူတို့လုပ်တယ်နေရလူတွေကမလာရဘူးဆိုတော့အဲ့တော့ကိုရီးယား justice မရှိတယ်လို့ခံစားရတော့မပြောပါဘူးအဲ့ပွဲကိုချရပါအားလုံးအရင်ကိုပဲအောင်ပါတယ်ကိတ်ကြည့်ရအရင်ချစ်စရာကောင်းတယ်စားကြရလေဒီမို့ဒလီနဲ့ပို့ပေးလိုက်ပါ အချာဒါကတော့ဟို student affair team ကိုတွားပြီးပြောနေရဲ့အတမန် student affair team မင်းတို့ကြားလာဒီမှာမန္တလေးကတယောက်ရှိရဆိုရင်mission အရင်ကျေးဇူးတင်ပါတယ်အိမ်ပြောစင်တော့ mission လုံးဝ interrupt လုပ်ပေးလိုက်တယ်ပေါ့နော်တကယ်တော့ဟုတ်ပါတယ်ကိတ်မဟုတ်စားတင်တာပါပို့ပေးကြပါ Okay အဲ့ဆိုရင်တော့အခုဟိုပါပေါ့တော်တော်များများတော့ပြောကြတယ်တင်woman history မှာဘာကြီးလဲပေါ့တင်ဘာဖြစ်လို့ woman history မှာလောက်ကြတယ်လို့အချို့ပြောကြတယ်ယူရိုဘယ်လိုထင်တော့ငါတော့ဒီလမှာပထမဆုံးကြားဘူးလားမှန်တိုင်းပြောလို့ရှိရင်ဒီလိုပဲလို့ပြောလို့ရှိရင်တော့မရဘူးပေါ့နော်ဒီခိုင်လေးအစားကတော့like International Women's Day ဆိုပြီးတော့ကြားဘူးတယ်ဒါပေမဲ့ဒီလိုမျိုး Women History Month ဒီ martial တစ်ခုလုံးကဒီ month ကြီးတစ်ခုအနေနဲ့တည်ရှိနေတာတော့ဒီနှစ်မှစပြီးတော့တည်ခဲ့တာပေါ့အင်းနဲ့တူတူပဲဒီဟာနဲ့ပတ်သက်ပြီးတော့မကြားဘူးပေါ့နော်အဲ့လိုမြန်မာမှာဆိုလို့ရှိရင်မြန်မာမျိုးသမီးများနှိဆိုတာအဲ့လိုမျိုးရှိတယ်ကွာအဲ့တော့ဒီတိုင်းဟို maybe ရှိကောင်းရှိလိမ့်မယ်လို့တော့ထင်တာပထမဆုံး women history month လို့မြင်လိုက်တဲ့အချိန်မှာနောက်က men ဆိုတဲ့စကားလုံးကြီးကိုမြင်တာတော့မှစိတ်ထဲမှာဒါတကယ်ရဖြစ်လိမ့်မယ်ဥပမာမတ်လအတွင်းမှာရှိတဲ့တရက်ပေါ့နော်18ရက်ပဲဖြစ်19ရက်ပဲဖြစ်အဲ့လိုရက်တရက်ဖြစ်လိမ့်မယ်လို့ထင်တာဒီလိုမျိုးတစ်လလုံးကြီးဖြစ်နေမယ်ဆိုတာနောက်မှသိတာပေါ့နော်တော့နော်ပဲအခုအဲ့ဟိုဒီနေ့ learning facility တော့သူများကြီးပြောနေကြ women
history month women history month ဆိုတော့ဒါကအတိတ်မှာဖြစ်ခဲ့တဲ့ history တွေကိုပြန်ပြောတာမဟုတ်ဘူးလားပေါ့ဒါဆိုအခုလက်ရှိဖြစ်နေသေးသလားပေါ့အချို့နည်းနည်းဒီနေ့ Kelvin နဲ့ပြောကြည့် Kelvin နဲ့နည်းနည်း discussion ဟိုကတော့ debate တော့မဟုတ်သေးဘူးwomen history month လို့ပြောတော့မှသူတို့ကဒါဟိုအရင်တော့ women ရဲ့ contribution ပေါ့ဒီ society ဒါမှမဟုတ် war အတွက်ပေါ့သူက block contribute လုပ်ခဲ့တယ်လဲဆိုတာပြန်ပြီးတော့ဂုဏ်ပြုရဲ့အနေနဲ့သူတို့ကကျင်းပလို့ကျွန်တော်ကတော့ထင်ပါတယ်အခုဒီအသိမှာရောပြစ်စုံပတ်မှာရောအနာကတော့မပြောနိုင်တယ်ဒါပေမဲ့ yeah ကြားလို့ထင်တယ် သူကဘယ်လိုမျိုးအတိတ်ကိုပြီးမှအနာဂတ်ကိုပြင်ဆင်လို့ရမှာပေါ့အနာဂတ်မှာဆက်ပြီးတော့ improve ဖြစ်ပါအောင် essentially a women history month ကို research လုပ်ကြည့်ရပေါ့နော်ဒီ podcast ပြောမယ်ဆိုတော့သူက women တွေကဒီအမျိုးသမီးတွေကဒီ community ပဲဖြစ် society ဒီမှာဖြစ်တစ်ခုခုနေရာမှာတနေရာရာမှာ contribute လုပ်ခဲ့တာကိုသူတို့ကပြန်ပြီးတော့ appreciate ပေါ့နော်လုပ်ချင်တာကိုပြောရပေါ့နော်အဲဒီကြတော့အဲ့ဒါကကြတော့fair တိတ်မဖြစ်ဘူးလို့တော့ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့အမျိုးသမီးcontribute လုပ်ခဲ့တဲ့အမျိုးသမီးတွေသူတို့ appreciate လုပ်တာပေါ့နော်ဒါဆိုတခြားအမျိုးသမီးတွေရောအိမ်မှာနေပြီးအဲ့လိုမျိုး contribute household ကို contribute လုပ်နေတဲ့အမျိုးသမီးတွေအများကြီးရှိရပေါ့နော်အဲ့တော့history လို့ပြောလိုက်လို့ရှိရင် women history လို့ပြောလို့ရှိရင်အဲ့လိုမျိုးsociety တခုမှာပဲ particularly တခုမှာပဲ contribute လုပ်ခဲ့တဲ့သူတွေကို appreciate လုပ်တာတွေမှာကားပဲနဲ့အဲ့လိုမျိုး household အတွက်ပဲဖြစ်သူတို့လည်းတနေရာရာမှာအဲ့လိုမျိုးပေးဆက်ကြတာပဲเนาะတခုခုပေးဆက်ကြတာပဲအဲ့ဒါကြောင့်မို့သူတို့ကိုလည်း appreciate လုပ်စေချင်ပါတယ်လို့ women power all around the world ပေါ့ကွာအဲ့ဒါတင်မလား women တွေကသူတို့ပဲနေရာမှာဖြစ်ဖြစ်သူတို့ရဲ့ contribution ကတော့အရေးပါတယ်ဆိုတော့ဂုဏ်ပြုရပါเนาะဟုတ်တယ်မလားတင်တာဟုတ်တယ်အဲ့လိုမျိုးပြောနေတာပေါ့เนาะအဲ့လိုမျိုးonly famous အမျိုးသမီးတွေကိုပဲမဟုတ်ပဲနဲ့အမျိုးသမီးတိုင်းအားလုံးကိုအဲ့လိုမျိုး appreciate လုပ်စေချင်ပါတယ်အဲ့ကြတော့လေဟိုပါအခုနောက်တစ်ကျွန်တော်တို့ရဲ့နောက်ထပ် question မှာတခါဖြေပြီးရထင်တာပဲပြန်ဟိုပါဘာဖြစ်လို့ဟိုပါကျွန်တော်ဘာလုပ်လေးလုပ်ထားရှိတယ်ပေါ့ women history မှာပြန်အခုကျွန်တော်တို့လုပ်ပြတာဆိုရင်ဒီအဲ့ contribution celebration တွေပဲလုပ်တာပဲကျွန်တော်တွေ့ဒီဟို celebration လို့လုပ်တယ်ဆိုတာကလည်း talk show လည်းဖြစ်နိုင်တာပဲဒါမှမဟုတ်ဒီမျိုးဒီနေ့ media club လို့မျိုးရုပ်ရှင်တွေကြည့်ပြီးတော့သူတို့ရဲ့ significant သူတို့ရဲ့ဘယ်လိုပေါ့နော်ကိုကြီးထောက်ပံ့ပေးခဲ့ရတယ်လဲဆိုတော့ပြန်ကြည့်ရမျိုးပေါ့အဲ့မျိုးတွေပဲကျွန်တော် celebration တွေရှိတယ်အများဆုံးမြင်ဘူးอ่ะဆိုရင် talk show ဒါမှမဟုတ် presentation အမျိုးပေါ့အခြားဒီမျိုးထူးဆန်းတဲ့ဟာမျိုးပေါ့အခြားထူးဆန်းတဲ့ဆိုတော့ဒီ creative ဖြစ်တဲ့celebration မျိုးမြင်ဘူးကြတာမြင်ဘူးပြောကြည့်ပါမြင်ဘူးရဆိုတာတကယ်တော့ဒါအတီးပြောမှာမဟုတ်ဘူးနော်နည်းနည်းဟာတာပြောမှာအင်းတို့မြန်မာနိုင်ငံမှာဆိုတော့လည်း celebration လုပ်ဘယ်လိုမျိုးလုပ်လဲဆိုတော့ဒီ women history မှာရှိတာကို ignore လုပ်ထားခြင်းအပြင် celebrate လုပ်တယ်ပြန်ပါပြီကြည့်ပါဘယ်လိုမျိုးတုံးဟာမှန်တယ်ပြောလို့ရှိရင်အိမ်တို့ကောင်လုံးလည်းဒါရှေ့မှာမသိခဲ့ကြဘူးဟုတ်အဲ့လိုပဲဒီမှာကြည့်ခဲ့ဘူးလေလူတမေးကြည့်ရလို့ရှိရင်လည်းပါရမီမှာရှိတဲ့လူတွေကတော့သိသွားလိမ့်မယ်ကောက်လို့လဲဆိုတော့ဒါဒီမှာလောက်လိုက်ပြီဆိုတော့ဒါပေမဲ့အရင်တော့ကိုယ့်ရဲ့အပြင်မှာရှိတဲ့တငယ်ချင်းတွေပဲဖြစ်မေးကြည့်လိုက်ကြည့်ရင်သိလားဆိုတော့ဟင်းမသိဘူးလို့ပြောလိမ့်မယ်များသောအားဖြင့်ဒီလိုမျိုးဥစ္စာတွေကိုရီဘက်ကိုရောက်လာတယ်ဆိုတာက international organization တွေဘက်က impact တွေကမြန်မာနိုင်ငံကိုရောက်လာလို့ထင်တယ်မြန်မာနိုင်ငံမှာရှိပြီးသားသူတွေကရှိရင်ဆိုတော့ဒါ women history month မှာလားဆိုပြီးတော့ကြတော့တိနေလိမ့်မယ်လို့တော့မထင်ဘူးမေးကြည့်လိုက်ရင် everybody မေးကြည့်လိုက်လည်းမသိဘူးပဲပြောမှာပြောတငယ်ချင်းတွေမေးကြည့်လိုက်လည်းမသိဘူးပဲပြောမှာပဲအဲ့တော့ပြောရမယ်ဆိုလို့ရှိရင်ဒီနိုင်ငံမှာကgender equality မရှိတဲ့အလျောက်ဒါမျိုးပတ်သက်တဲ့ awareness တွေကိုလုံးဝမသိရမြအဲဒါကြောင့်မို့လို့မသိခြင်းအဖြစ်နဲ့ celebrate လုပ်တယ်လို့ပြောတာI see နည်းနည်းပါတကယ်လည်းမသိကြပါဘူးတော်တော်များများမသိဘူးလို့ပြောလို့ရပါတယ်ကိုရီတော်မဒီနေ့မှသိလာတာလေနော်ဟုတ်တယ်ဆိုရင်အဲ့ကနည်းနည်း awareness ပေါ့နည်းပို့ပြီးတော့ဘယ်လိုကမလဲ spread လုပ်ဖို့လိုမယ်ထင်တာပဲ
women history month ဆိုတဲ့ awareness ကို separate မလုပ်ခင် like discrimination ဆိုတာပေါ့နော် gender equality ကိုမပြောသေးဘူးကွာ discrimination ဆိုတဲ့အဆင့်ကိုပဲကြောက်အောင်လို့ awareness လုပ်ရဖို့ကအဝေးလို့သေးတယ်အဲ့တော့ဒါကြီးကအရန်ကိုပဲအရန်ရှည်တဲ့ channel တစ်ခုဖြစ်သွားမှာလို့ပဲထင်တယ်ဒါမဲ့လည်းတနည်းနည်းရောက်တော့ရောက်လာမှာပေါ့ပြန် woman discriminate လုပ်တာကြီးကမြန်နေကြလို့ပဲပြန်ဟုတ်တယ်အဲ့ဟောကျွန်တော်တို့ awareness များများလုပ်ဖို့ရပြီးရင်လည်းသိရမလားချာလို့အဲ့well to be honest I literally have no idea ကျွန်တော်လည်းအနေနဲ့ research တွေအများကြီးလုပ်အောင်ပဲဒါတွေပေါ့လေအိမ်ပြောတာကိုလည်းလက်ခံတယ်ကိုရီကိုရိုင်းကဒီငငယ်တော့ဆိုရင်ဒီ unintentional discrimination တွေကလည်းကြုံမှုနေကြဖြစ်သူကိုရိုင်းလည်းတစ်ဖက် gender အပေါ်ဒီလိုမျိုးလောက်ခဲ့ဘူးလေပေါ့နော်မသိလျောက်ပေါ့ unintentional ဒါပေမဲ့ပြန်တွေးကြည့်တဲ့အခါဒါကတော့ဒီလိုမျိုးမဖြစ်သင့်ပါလားပေါ့ open minded ဖြစ်လာပြီးတော့ကိုကလေးလာလီဒါဟာမှားခဲ့မယ်ဒါဟာမှန်ခဲ့မယ်ဟိုသိလာတဲ့ process ပေါ့အဲ့တော့ကြောင့်မို့ဒီဟာနဲ့ပတ်သက်ပြီးအရင်ဆုံးဒီလိုမျိုး awareness တွေရှိအောင်အရင်ဆုံးလုပ်ပေးတာကတော့ဒါဒီ journey ရဲ့အစပေါ့နောက်ပိုင်းမှာဒါကတော့ women history month ဖြစ်ပြီးတော့ဒီလောက်မှာတော့ဒါ women တွေရဲ့ struggle အရင်ကဖြစ်ခဲ့တဲ့ struggle တွေ contribution တွေ achievement တွေကိုဘယ်လိုမျိုး celebrate လုပ်တာပါညာဒါကြတော့ journey ရဲ့whole maybe like နောက်ဆုံးမှမဟုတ်ရင်တော့ဒါဒီနောက်ဆုံးမဟုတ်ရင်တော့ဒီအစနဲ့တော်တော်ကွာမဲ့နေရာမှာရှိနေတာမျိုးပေါ့အဲ့ journey တခုကတော့အခုတော့တော်တော်ကြာနေပါပြီတနည်းတော့အဲ့ discrimination ရဲ့ end ကတော့ကျွန်တော်တို့အဲ့နေကောင်းတာအဲ့ discrimination ရဲ့နေကောင်းကတော့ကျွန်တော်တို့တနည်းနည်းတော့မြင်ရမှာပါအဲ့ကြတော့ကျွန်တော်တို့အချိန်မဲလိုပါတယ် okay အဲ့ဆိုရင်ပြောတော့မှအဲ့ discrimination မတော်များတော့ discrimination ပျောက်ချင်တယ်လို့ပြောတာအခုဆိုရင်ကျွန်တော်စဉ်းစားကြည့်လိုက်မယ်ဆိုရင်အခုဒီ media တွေပေါ့ရုပ်ရှင်ပြီးရင်ဒီအချို့ video တွေအကြပါတယ် music ပဲဖြစ်ပေါ့အဲ့ဆိုရင်သူတို့ရဲ့တော့ image ကအခုဒီမျိုးကြာလာတဲ့အမြ media ကြောင့်ကြာလာတဲ့အမြဘယ်လိုပြောင်းလဲပုံရှိရလို့ထင်တော့အရင်ဆုံးစဉ်းစားမိရတော့ Disney ပေါ့Disney မှာဆိုရှင်ဟိုရင်တော့ဒီ Cinderella တို့ဒီ The Little Mermaid တို့ဒီလိုမျိုးပြောလို့ရှိရင်အဲ့တော့ English ကကြတော့Girls Need a Man ဒါပေမဲ့အခုနောက်ပိုင်းကကြတဖြည်းဖြည်းနဲ့ independent woman ဖြစ်လာတယ်ဥမာ Moana လိုမျိုးနောက် Rara and the Lester ပေါ့အဲ့လိုကမျိုးမှာပုံရိပ်တွေပြောင်းလာတယ်နောက်မြန်မာနိုင်ငံမှာဆိုတော့တော်တော်များများကိုရီးယားကိုက်ကြည့်တော့တယ်ကိုရီးယား drama တွေပါတယ်။ဥပမာဆိုလို့ရှိရင်လည်းအဲ့တိုင်းပဲကွာ။ငါတို့အရင်ခေတ်ကဆိုလို့ရှိရင်F4 ကိုက်ပါတယ်။ F4 ကဆိုလို့ရှိရင်ဒီကောင်မလေးကဒီကောင်လေးကြိုက်တာခင်တယ်အဲ့လိုပုံစံနေပြီးတော့တဖြည်းဖြည်းနောက်ပိုင်းပုံစံကြီးပြောင်းလာတယ်ပေါ့။မီဒီယာမှာဆိုလို့ရှိရင်တော့အဲ့လိုမျိုးမြင်တယ်။ဟုတ်တယ်။အဲ့ဒါလည်းမှန်တယ်ငယ်တော့လေအဲ့လိုမျိုးလေ F4 ကိုက်တွေပါတယ်အရင်ချီလို့ကောင်းတာဘာလဲဆိုတော့ kind of like သူတို့ယောက်ျားလေးတွေရဲ့ protect လုပ်တာခံရတယ်ပေါ့နော်ဘယ်လောက်ကောင်းလဲပေါ့နော်အဲ့လိုမျိုးစဉ်းစားကြည့်ပြီးတော့အဲ့လိုမျိုးလေယောက်ျားလေး dominant ဖြစ်တဲ့ဇာတ်ကားလေးတွေကိုပို့ပြီးတော့ကြည့်ဖြစ်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုမျိုးကားတွေထက်ဘယ်လိုပြောမလဲအမျိုးသမီးက dominant ပို့ဖြစ်တဲ့ဇာတ်ကားမျိုးတွေပို့ပြီးတော့သဘောကျလာတယ်ပေါ့နော်အပိုင်းမှာအဲ့လိုမင်းသားတော်မပါတော့တဲ့ကားမျိုးတွေလိုမျိုးရောက်ရှာကြည့်လိုက်မျိုးကြည့်ရပူကြိုက်တာဖြစ်တဲ့တော့ပြောင်းလဲလာတယ်ထင်ပါတယ်ပြောင်းလဲတာတော့အဲ့ကောင်းတာပေါ့အဲ့က improvement ပဲ progressive တခုဖြစ်ကြောင်းဆိုတာပြလာတာတော့အဲ့ပြန် good news ပေါ့ဒါပေမဲ့ဟိုကျွန်တော်ပြန်စဉ်းစားမိတာအဲ့ Play-Doh ရဲ့ play တခုတော့အဲ့ခုနကmission နဲ့AC ပြောနေတယ်မှာအဲ့မို့ပေါ့ယောက်ျားလေးက main ကလေးကိုအမြဲကာကွယ်ပေးရဆိုတာပေါ့အဲ့ဒီဘယ်လိုပြောမလဲ man က woman ထက်ပို့ပြီးတော့အားကြီးရပေါ့နည်းနည်း superior ဖြစ်တယ်ပေါ့အဲ့မျိုးတွေကိုဘယ်လိုမြင်တော့အဲ့ပါလေဟိုခြေတော့ဘယ်လိုပါလဲ play တော့လားမသိဘူးပြောခဲ့တာမှတ်တော့မမီလို့အဲ့ဘယ်လိုမြင်ကြလဲ woman ကအဲ့ man ထက် inferior ဖြစ်တယ်ဆိုတာမှန်တယ်လို့ထင်တာအဲ့ဒီကိုရီ gender အတန်းမှာ debate ရလို့တော့မဟုတ်ပါဘူးဒါပေမဲ့လည်းdiscussion ကြီးများဆိုတာ
လုပ်ခဲ့ရတဲ့ဟာတခုပေါ့နော်ဘာလဲဆိုတော့ Plato ပေးခဲ့တဲ့ premises ကဘာလဲဆိုတော့ women နဲ့ men မှာက different nature ရှိတယ်ပေါ့နော်အတူပြောရမယ်ဆိုရင်တော့women ဆိုတာသူတို့ရဲ့nature အရဒီလိုမျိုးman ထက်စားလို့ရှိရင် weaker ဖြစ်တဲ့အရာတွေကိုပို့လုံနိုင်တယ်ပေါ့ man ကကျတော့ stronger ဖြစ်တဲ့အရာတွေကိုပို့လုံနိုင်တယ်အဲ့တော့ကြောင့်မို့သူတို့ဟာစလာတဲ့သူတို့ရဲ့ disposition ကlike different nature ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါပေမဲ့လည်း different nature ဖြစ်ပေမဲ့လည်းသူတို့ကsame education ရတဲ့နေပေါ့ဒါပေမဲ့သူတို့ရတဲ့ education ကလမ်းကြောင်းမတူဘူးပေါ့ women ကဒီ nature မှာ superior ဖြစ်တယ်ဒီလိုမျိုး cooking တို့ weaving တို့သူ့ရဲ့ nature ကဒီလိုမျိုးsoft ဖြစ်တယ်ပေါ့ gentle ဖြစ်တယ် man ကကျတော့ ferocious ပေါ့အဲ့လိုမျိုး strong ဖြစ်ကံဒီလို dominant တဲ့ image ကိုရှိတဲ့ nature ကိုပိုင်ဆိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ education တော့ရတဲ့နေဒါပေမဲ့အဲ့ဒီသွားရမယ့် path ကမတူဘူးအဲ့ကြောင့်မို့မတူလို့ပဲသူနောက်ဆုံး conclude လုပ်သွားတာကကျတော့ women ကinferior ဖြစ်တယ်ပေါ့အဲ့လိုဟာမျိုးပေါ့အဲ့ဒါကျတော့အဖြေကတော့အခုဒီမရှိသေးဘူးပေါ့နော်ဒါကိုသဘောတူလားသဘောမတူဘူးလားဒါပေမဲ့teacher စဉ်းစားကြည့်ပြီးတော့လေခုထိလည်းကောင်းချောက်နေသေးရပေါ့အဲ့တော့အားလုံးရောဘယ်လိုထင်လဲပေါ့နော်superior ဖြစ်လာအဲ့မိကွန်ထက်ပေါ့နော်ရမှန်တယ် body structure အပြင်ဘိုင်းဆိုင်ရတော့၎င်း strength နဲ့ဆိုင်လာတဲ့ကိစ္စမှာတော့၎င်းအမျိုးသမီးတွေကယောက်ျားလေးတွေထက်စားလို့ရှင်အားနဲကုန်နေတယ်ကွာဒါကဘာဖြစ်လို့မရဘူးဥပမာဆိုအရက်နဲ့ပဲရှင်းကြည့်လိုက်လို့ရှင်ယောက်ျားလေးရဲ့ average အရက်က6ပေအထိသွားနိုင်မိန်းကလေးရဲ့ average အရက်က6ပေအထိသွားနိုင်တယ်ဆိုတာကဒါတော်တော်လေးထူးထူးခြားခြားလူမှာအလောက်ကြီးအရက်ရှိနိုင်တာပါမိန်းမတို့ရဲ့ average က9ပေ6 9ပေ8လောက်ဆိုရင်ကိုတော့အရက်ရှိရင်မိန်းမဖြစ်နေအဲ့လောက်ဆိုရင်ကိုတော်ပတ်ဝန်းကျင်မှာ society မှာရှာတာနေပေါ့နော်9ပေ6လောက်ကိုပဲအများဆုံးတွေ့ကြတာ9ပေ4အဲ့လောက်ပဲအများဆုံးတွေ့ကြတာအများပေါ့တော့ body structure ဘိုင်းဆိုင်ရာကိုတိလိုက်ရင်ကိုပဲဒါကပို့ပြီးတော့ weak ဖြစ်တဲ့ပုံစံဖြစ်နေရဲဆိုတာကြီးကတိတာကွာအဲ့တော့ဒီဟာကအင်္ဂလိပ်ထဲမှာတော့အဲ့ဒါကို discrimination တစ်ခုဆိုတာတဲ့ဒါကဒီတိုင်းဖြစ်ပြနေတဲ့ nature တစ်ခုလို့ပို့ပြီးတော့မြင်တယ်အဲ့ဒီဥစ္စာက nature ဖြစ်နေတာကိုကိုရီးယား okay ငါကအမျိုးသမီး body structure အပြင်ငါပေါ်အားနေတယ်အဲ့ဒီကြောင့်ငါမှဒီလိုမျိုးအထူးတလဲဖြစ်တဲ့ငါ privilege ရတဲ့နေဆိုတာကမှတကယ်အဲ့ superior ဖြစ်နေတဲ့အငုံစိတ်ပေါ့နော်ပြောမှဆိုနည်းနည်းလေးတင်းနေပြောဆိုအငုံစိတ်ပေါ့နော်အဲ့အငုံစိတ်ကအဲ့လိုမျိုးစီးနေမှာအငုံစိတ်တကယ်ကြီးမြင်နေရတယ်လို့မျိုးလို့ထင်တယ်ဟိုကိုဟိုဘယ်လိုရအောင်လဲကိုကမှ gender equality လို့ရှင်တယ်ဆိုလို့ရှင်ကိုလည်းတန်းတူရှိရမယ်ကွာဟိုငါကတော့ဒါဒီ main clip မို့လို့ငါတော့ဒီနေရာမှာတို့လုပ်ပေးတင်နေဆိုတော့အဲ့လိုမျိုးပုံစံမျိုးမဟုတ်ဘဲね okay ငါ main week ဖြစ်တယ်လိုအပ်အောင်လို့ဥမာအိမ်တို့ trip သွားတော့တောင်းတက်တဲ့အခါမှာယောက်ျားလေးတွေက main ကလေးတွေကိုတွဲပြီးတော့ကြတော့ခေါ်တယ်ကွာပေါ်ရောက်တာလို့ရှင်လက်ပေးရတော့အဲ့လိုမျိုးချိန်မှာကိုကတကယ်ကိုကြီးလိုအပ်လာလို့ရှိရင်တောင်းမှန်ဝင်ရှိကွာသူများကကိုကြီးလာလိုအပ်လာလို့ရှိရင်ကိုကငါတော့ main ကလေးမို့ငါတော့ဒါမလုံးနိုင်တော့ပါဘူးဆိုပြီးတော့အဲ့လိုမျိုးမဟုတ်ဘူးဥမာဒီအရင်အလေးပင်မှာမကိစ္စတွေပေါ့အဲ့လိုမျိုးကိစ္စတွေဆိုခေါ်တယ်ဆိုလို့ရှိရင်ယောက်ျားလေး2ယောက်3ယောက်လောက်လာပါအောင်လို့မိန်းကလေး2ယောက်3ယောက်လောက်လာပါအောင်လို့ဘယ်သူမှမခေါ်ဘူးကွာသိရမလားအဲ့လိုမျိုးပေါ့နော်ဒါကဟိုတဘာဝအလျောက်ကြီးကွာတော်တော်ဒီ body structure တစ်ခုကမူတည်ပြီးတော့ခွဲခြားလိုက်တဲ့ခွဲခြားမှုကြီးတစ်ခုလို့ပြောပါတော့ဒါက discrimination ဆိုတာအထက်ကိုရီးယား privilege ရနေတယ်သဘောဖြစ်တယ်ကွာအဲ့ဒီအပေါ်မှာထပ်ပြီးတော့ကြတော့ကိုက privilege ရနေတဲ့ကိစ္စအောင်မှာထပ်ပြီးတော့ privilege ထပ်ယူမယ်ဆိုရင်ခါကြမှာဒါလုံးဝဟို superior ပုံစံလုံးဝပေါက်သွားတာကွာကိုက privilege ကပေးပြီးတော့ကွာခုနအိမ်ပြောသလိုပဲအလေးပင်မှာကိစ္စဆိုရင်ဘယ်တော့မှကျောင်းမှာဖြစ်စီအပြင်လောကမှာဖြစ်စေမိန်းကလေးတွေမခိုင်းယောက်ျားလေးတွေခိုင်းတယ်ကွာအလုပ်ကျန်းနေဆိုလို့ဖြစ်နေအများဆုံးဘာလဲဒါလေးများတယ်ကွာအဲ့လိုမျိုးပုံစံဟို body structure ရောက်ကွာကိုရီး privilege ရနေပြီဒါအဲ့ရနေပြီဒါကိစ္စအောင်မှာထပ်ပြီးတော့ကြတော့ငါတော့ဒါမှမဟုတ်လို့ငါအနေနဲ့တော့ဒီခွင့်ရတဲ့မှာဆိုပြီးထပ်ပြီး privilege လို့ရှင်သွားကကြမှာတကယ်ကို superior ဖြစ်သွားမယ်လို့ထင်တယ်အိတ်ပြောတာဒီကိုရီအကြောင်းတော့လည်းဖြစ်ခဲ့ဘာလဲဆိုတော့ငါဒီယောက်ျားလေးမိန်းကလေးရောတဲ့အကြောင်းမိန်းကလေးတီးတဲ့ရှိတဲ့အကြောင်းနေခဲ့ဘူးလေကွာအဲ့ဒီယောက်ျားလေးမိန်းကလေးရောတဲ့အကြောင်းမှဆိုလို့ရှိရင်ဥမာဆောင်းရွက်ဖြေဖို့ခုံနေပါစီရဲပေါ့စီလို့ရှိရင်မိန်းကလေးကလုံးဝထိုင်နေယောက်ျားလေးတွေဒါယောက်ျားလေးလိုရမယ်လို့မိန်းကလေးနဲ့မဆိုင်ဘူးမိန်းကလေးကသူ့ဘာသူတက်နေမယ်ဒါပေမဲ့ဟိုအဲ့ဘယ်လိုပြောလဲမိန်းကလေးကလုံးဝဒါတို့နဲ့မဆိုင်ဘူးပေါ့နော်အဲ့လိုပုံစံမျိုးအဲ့အကြောင်းမှကြတော့ဒီမိန်းကလေးအကြောင်းပြောင်းလိုက်တဲ့အခါကျတော့ဥမာတဲ့ပြီးမယောက်ျားလေးမရှိတော့အကောင်လုံးကိုပါလို့ကွာဒီခုံနေပါလေကိုပါလို့တဲရတယ်ပန်ကားတွေပါလေကိုပါလို့တက်စေရတယ်အဲ့ခါကျတော့လေလုံနိုင်ပါပဲဒီ
လိုကမပြောချင်တာတော့ဒီကအကုန်လုံးနိုင်တယ်ပဲဒီယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ် ပြောချင်တဲ့သဘောတရား ဒီရုပ်ပိုင်းဆိုင်ရာအလုပ်တွေ agree ဖြစ်တဲ့သဘောတရားပါလေဆိုတော့ nature အရာကတော့ privilege ဖြစ်တဲ့အပိုင်းက privilege ပေးပြီးသားပဲပေါ့ဒါပေမဲ့ကိုယ်စီမှာရှိတဲ့ဒီ nature ကို like over privilege မဖြစ်သွားတောင်းယူဖို့ကလည်းကိုယ်လို့ဖြစ်ပြီးတော့ကိုယ်ကောင်းကျိုးအတွက်တင်မဟုတ်ပဲနဲ့အများကောင်းကျိုးအတွက်ဒါဒီ nature အများကောင်းကျိုးအတွက်ရောကိုယ်ကောင်းကျိုးအတွက်ရောဒီ nature ကိုအသုံးချမယ်ဆိုလို့ရှိရင် inferior superior ဆိုတဲ့သဘောတရားတွေဟာရှိလာမှာမဟုတ်ဘူးဆိုတဲ့သဘောပေါ့အဲ့လိုလား အဲ့လိုပေါ့တကယ် superior နဲ့ inferior တွေဆိုတာကဒီလူကသတ်မှတ်ထားတဲ့အသုံးတွေပါပဲဒီနေတစ်ခုကမြင့်နေတစ်ခုကနေနေဆိုတာမျိုး အဲ့ဟိုခိုင်ပြောတာကိုအိမ်လေခွာဖြစ်တယ်ပေါ့နော်။အဲ့လိုပုံစံမျိုးပဲဒါပေမဲ့အဲ့အောင်နည်းနည်းဘယ်လိုပြောမလဲမြင်တာလို့memes တက်ခုနဲ့ပြန်ပုံမှန်ဆိုရင်အိမ်တို့ Facebook မှာအဲ့လိုမျိုး Instagram နဲ့တက်နေရ memes ရှိတယ်လေ။ပရင်းမောင်ကြီးရှိရကွာလူတယောက်ကအလုံးဝပရင်းမောက်ကိုဘာမှပရင်းမောက်ကိုကြည့်ရသူကအမှဘာမှမခုမှာတော့မမြင်အောင်တယောက်ကပတ်စံငွေပုံကိုခုပြီးတော့ကြည့်ရတော့သူကမြင်တော့မြင်ရတယ်ရမြင့်ပြီးတော့ကြော်ပြီးတော့မြင်ရတယ်စာအုပ်တွေကိုခုပြီးတော့ကြည့်ရသူကကျတော့လောကပရင်းမောက်ကိုအတက်မြင်ရတယ်ဘေးကအပြန် view ကိုသူတော့အရင်မြင်နေရတယ်အဲ့ memes ကိုမြင်မှုကြလား ။ဖိုင်လည်းမမြင်ဘူးခေါ်ရှိသေးတယ် မြင်ဖို့ပါတယ် မြင်ဘူးလေမြင်ဘူးလေ စတင်တယ်မြင်ဘူးလေ ဟုတ်တယ်သူပင်သူတို့ပြလိုက်ရမယ်အဲ့ memes မှာဆိုလို့ရှိရင်ပထမဆုံးလူတွေမြင်နေ share နေကြတယ်အဲ့3ယောက်နဲ့ share ကြတယ်ကွာဘာပြောလဲဆိုတော့ဉာဏ်ပညာကိုအခြေခံမှတကယ် reality ကိုမြင်တာပေါ့အဲ့လိုမျိုးသဘောမျိုးနဲ့အဲ့ memes ကို share လိုက်နောက်ပိုင်းမှာအဲ့ memes မှာတစ်တယောက်ထပ်တို့ဘာတို့လာလဲဆိုတော့ခုဘက်မှာရှိနေတဲ့တကားပေါက်ကိုဖွင့်ပြီးတော့ကြတော့တကားပေါက်ကနေထွက်သွားလို့ရှိရင်လေဒီဥစ္စာကိုညင်ရတယ်လေဆိုတဲ့ညွန်ပြနေတဲ့လူတောက်ထပ်ပြီးတော့ပေါ်လာတယ်ပေါ့နော်အဲ့တော့အဲ့စိတ်ထဲမှာလေဒီဟာကိုအဲ့လိုမျိုးနေနေ inferior superior လို့ပြောနေတာထက်ဒီဟာအပေါ်မှာဘယ်လိုမျိုးကိုရ outside of the box ကိုဟိုနီလန်းရှာပြီးတော့ကြတော့ equality တစ်ခုရအောင်သွားနိုင်တယ်ဆိုတာမျိုးပါဖြစ်တာပို့ပြီးတော့ဒါ nature ကိုပို့ပြီးကောင်းအောင်သုံးချတာပဲလို့ထင်တယ် think outside the box ပေါ့ ဟိုတော့များတော့အဲ့ woman inferior superiority complex တွေပေါ့အဲ့မျိုးရှိတယ်အခုမဟုတ်ပါဘူးကျွန်တော်လဲ10တန်းကျောင်းစာမ10တန်းမဟုတ်ပါဘူးကျွန်တော်ရဲ့ basic education ဟာအားလုံးပြန်စဉ်းစားကြည့်တော့မှပြန်ပြောပါတယ်တော်များတော့အဲ့ men's achievement တွေပေါ့ man achievement ဆိုတာဘယင်းတွေအမျိုးတွေသူတို့ရဲ့ achievement တွေသူတို့ရဲ့ဘယ်လောက်အောင်မြင်တယ်လဲသူတို့ရဲ့ဘယ်လောက်တိုးတက်အောင်မြင်ခဲ့တယ်လဲဆိုတာကိုအဲ့ကျောင်းရဲ့ text ပေါ့အထူးသဖြင့်တမိုင်းစာအုပ်တွေမှာဆိုရင်ပြောတာများတယ်ပြီးကြမှာပြန်ပြီးကျွန်တော်မှတ်မိတဲ့လောက်ပေါ့ကျွန်တော်တမိုင်းစာလည်းမကျွမ်းတာလည်းဖြစ်နေတယ်စဉ်းစားကြည့်တော့ဒီ woman achievement တွေပေါ့ I mean သူတို့ရဲ့ဘယ်လိုအောင်မြင်ခဲ့တယ်လဲဆိုတာကိုတိတ်မတွေ့ရတယ်လို့ပဲအခြားလူတွေတော့ဘယ်လိုထင်တော့ပြန်ဒါမှမဟုတ်ကျွန်တော်ရဲ့တမန်ဘယ်မတော်လားတော့မဟုတ်အခြားလူတော့အမျိုးမှတ်မိတာအဲ့တင်ငါတွေပေါ့ကျွန်တော်တို့ textbook တွေမှာရှိသလားလို့မြန်မာကျောင်းစာဒီစနစ်ဟောင်းတင်ရိုးအဟောင်းစာအုပ်တွေမှာတော့တိတ်မပါဘူးလို့ထင်တာပဲ ။အဲ့ဒါတော့ယောက်ျားလေးရေးထားတာနဲ့တူတယ်ရော။အဲ့လိုကြပြားတွေကအစယောက်ျားလေးရေးထားတဲ့ကြပြားတွေပဲပေါ့။အင်္ဂလိပ်ရေးထားတဲ့ကြပြားပါလားမသိ။ဆန်ပတ်စာတော့စံကြည့်ရမလို့မသိ ဟုတ်လား ခုနကပြောတဲ့ချစ်တဲ့တကယ်လေးကလို့ရှင်ငိမ့်မယ်လားမသိဘူးအဲ့လိုသူရေးတာသူကအဲ့လိုသူ့ရဲ့အဲ့သွားနေတဲ့နေယောက်ျားကိုလွမ်းဆွေးချအောင်ဆိုပြီးတော့အဲ့လိုမျိုးသဘောမျိုးနဲ့ရေးထားတယ်ကြပါအဲ့အမင်္ဂလိရေးဟုတ်တယ်အမေအရေးအတွက်အဖြစ်ရှိမယ်ဆိုလို့ရှိရင်တော့မိန်းကလေးကနေဦးနေနော်ပြီးတော့တခြားမျိုးသမီးစာဆိုတွေလည်းရှိရအောင်မလှိုင်ထိတ်ကောင်းတင်တို့နောက်မှတမိုင်းမှာဆိုလို့ရှိရင်လည်းမရှင်စောပူတို့ပါဒါမျိုးရှိရပဲစနစ်တစ်စာအုပ်တွေကတော့နည်းနည်းပြောင်းလဲလာမယ်လို့မြင်နေရတယ်ငယ်တော့မမြတော့ဟိုဥဖိုးစိန်ကိုပါပဲလားပဲအဲ့ခုနငွေသားကြီးကိုပြောပြပါတယ်အဲ့ငွေသားကြီးဆိုရင်သူတို့ပေါင်းချုပ်တောင်ရှိသလားလို့အဲ့သူတို့ရဲ့ကြပြပေါင်းချုပ်ဆိုပြီးတော့လေငွေသားကြီးလည်းကြပြတော်ရေးသူလည်းကြည့်ရတာအရင်မှကြည့်ခဲ့မှတင်တယ်အဲ့ကြပြခစ်တယ်မှာအခုဒီလည်းမကြည့်သေးမလားမသိဘူးငွေသားကြီးလေသူကအဲ့ခစ်မှာဆိုလို့ရှိရင်ကြတော့ဒီအမျိုးသမီးဒီကြပြရေးရဲ့သူတယောက်ကနာမည်ကြီးဖို့မလိုတဲ့ခင်မအောင်မှာသူကတော်လေးကိုတော်လို့အောင်မြင်ခဲ့တာလို့ပြောလို့ရမယ်တင်တယ်ကျွန်တော်လည်းအဲ့မှတ်မိတယ်လို့ဆိုရင်တော့အဲ့ငွေသားကြီးပေါ့သူများဆိုငွေသားကြီးကြပြပေါင်းချုပ်လို့အရန်ဖားတာကြိုက်ကျွန်တော်ငယ်ချင်းဆိုဖားတာကြိုက်တယ်လို့ပြောလို့သူတို့လည်းကြပြစီရိုက်ဖြစ်နေလို့ပဲကိုဆိုအဲ့ဖန်နေနဲ့အဲ့မှတ်မိရပါတော့ငွေသားကြီးလည်းသူတော်နာမည်ကြီးနေအခုထိလည်းနာမည်ကြီးမလားပေါ့မဒီရဆိုရင်တော့မိုက်တာပဲအဲ့ဆိုရင်တော့မြန်မာပြည်မှာတော့အမျိုးသမီးတစ်ယောက်ကသိရမလား
သူ milestone တခုပေါ့အခုဒီမျိုး significant ဖြစ်တယ်ဒီ influence ကြီးတခုဖြစ်ခဲ့တယ်ဆိုတာသိရရင်အရန်အံ့ဩဖို့ကောင်းပါတယ် ဒါပေမဲ့ငွေသားကြီးကြပြရေးတင်ရတော့ကအနှစ်သာရကိုတင်တာတဲ့ ဟုတ်တယ်ချက်ဖို့ပဲလုပ်နေရတော့အကြောင်းမခိုင်းဆိုဘာမှမမိတော့လေတကယ်ဒီလိုမျိုးငွေတာကြီးတို့တောင်းလို့ရှိငိမ့်မယ်တို့ဆိုလို့ရှိရင်အဲ့ကပြားကြီးဆိုလဲတကယ်အခုချိန်မှာတေချာပြန်ကြည့်ရင်တော့ဘလောက်ထိmaybe အိပေကဘလို့ဆက်မှုရှိရဘလောက်ထိနဲ့နေလဲဆိုတာအခုချိန်ပြန်ကြည့်ရင်တော့သိနိုင်တာပေါ့ဒါပေမဲ့အဲ့တော့ကျတော့ဇောကအဆောင်မွေးအောင်မှုပဲဖြစ်နေပြီးတော့မှတ်မိတဲ့စာရေးဆရာတယောက်ဆိုတိတ်ပံမောင်ဝပဲရှိတယ် ဒါတော့သူကပြန်နှစ်ပုတ်တော့လောက်ပါလို့တင်တယ် ကျောင်းလာဆိုတာနဲ့ဆက်ဆက်ပြီးတော့အင်စင်လာမီယာတကူကဟိုးရင်တော့အကွိုင်းတို့တမိုင်းထဲမှာရှိတဲ့အမျိုးသမီးတွေဆိုလို့ရှိရင်သူတို့ရဲ့အဲ့လို achievement တွေကိုတမိုင်းမှာဖော်ပြကြတာတဲ့သူတို့ရဲ့ဘယ်လိုမျိုးစိုးသွမ်းခဲ့ရဆိုတာကိုဖော်ပြကြတာပုံများတယ်လို့ထင်မှခံစားရတယ်အမေကအဲ့ထဲမှာနာမည်ကြီးရဆိုလို့ဘကြောင်ဆိုင်ရင်ဇနီးဒေါခင်ကြီးပေါ့ဒေါခင်ကြီးဆိုလို့ရှိရင်လေသူကဒါပေမဲ့ပုံနှိပ်တွေဘာရမှာထည့်ပြီးတော့ကြတော့သူအဲ့လိုမျိုး appreciate လုပ်လာတော့မခံရဘူးနာမည်ဒါမမရအောင်ကိုကြီးတမိုင်းပြန်ဆန်ကြီးလို့အရန်ထင်ရှားတဲ့မျိုးသူသိအောင်ဆိုသူ့ကိုသိရောပြီးတော့ဘယ်သူတွေဖြစ်လဲဆိုတော့စင်ပြမရှင်မိဖုရားနဲ့စုဖျားလက်ရှိရကွာအဲ့လိုစင်ပြမရှင်မိဖုရားကဘာလိုမျိုးကောင်းကျိုးတွေလုပ်ခဲ့တယ်နိုင်ငံတော်မှာဘာမျိုးကောင်းကျိုးတွေပြုခဲ့လဲဆိုတဲ့အချက်တွေထက်အလောက်တောင်မှရက်ဆက်ကြမ်းကြုတ်ခဲ့တယ်ပြီးတော့ကြတော့သူလိုချင်တဲ့သူကိုမင်းဖြစ်ဖို့ပေါ့နော်သူကြိုးဆွဲတယ်လို့မဲ့သူကိုမင်းတင်ဖို့အတွက်အလုံးကရက်ဆက်ဆုံးနန်းသက်ဟိုလိုတက်တဲ့ပွဲချင်းဟိုလုံးဝလုတ်ခဲ့တယ်ပေါ့ကွာလူရင်းများအိုင်ကိုသူတက်ပြောကြတော့သူလိုချင်တဲ့သူမင်းလောက်ခိုင်းနေပြီးကြိုးကင်နေဆိုအဲ့လိုမျိုးစားရင်မြင်ရတယ်စုပြလဲဆိုလို့ရှိရင်လဲစုပြလဲလို့ဒီမြန်မာနိုင်ငံပါတော်မူသွားရတယ်ပေါ့ဒီပေါ်မင်းကစုပြလဲ control အောင်မှာစင်မီမရှင်မိပြရ control အောင်မှာတော့ဝါကြီးကြာနေလို့ဒီလိုမျိုးဟာတွေဖြစ်လာတာအဲ့လိုမျိုးတွေပဲပြီးတော့ time ခင်နဲ့ affair ဖြစ်တဲ့ကိစ္စတွေအဲ့လိုမျိုးဘယ်လိုပြောမကောင်းတဲ့ပုံရိပ်တွေကိုပဲမြင်နေရတာများတယ်စိတ်ထဲမှာခံစားရတယ်ကွာတမိုင်းမှာပြန်ရလို့ရှိရင်အမျိုးသမီးတွေရဲ့ achievement တွေတို့ဘယ်လိုမျိုးလုပ်ခဲ့ရဆိုတာအယုဖော်ပြမယ်ဆိုတာကြည့်လိုက်ယောက်ျားလေးကြီးပဲအာဇာနီကိုလည်းယောက်ျားလေးတမိုင်းဟိုညီမတမိုင်းမှာတင်ရတဲ့အကြောင်းအမှန်တများယောက်ျားလေးအကြောင်းအရာရေးကြည့်ပဲဟိုတင်မှာအာဇာနီကိုမဟုတ်တာတခြားထင်ထားတဲ့ chance ဆိုသွားတယ်ဗျာအဲ့လိုမျိုးယောက်ျားလေးကြီးပဲကွာအမျိုးသမီးတွေကမရှိတော့မဖြစ်တာတေချာပေါ့ယောက်ျားလေးနဲ့ညီမောင်တန်းလို့ရတဲ့ဟာရှိရမှာပဲဒါပေမဲ့ပေါ်ပြခြင်းမခံခဲ့ရဘူးကွာအဲ့လိုမျိုးတွေပေါ့နော်အဲ့တော့ဟိုပုံလေးဆောင်တွေမှာပေါ်ပြနေရတယ်အကုန်လုံးကအိမ်မှာကြည့်လိုက်ရင်ကိုယ်ဒီဟိုဘယ်လိုလဲဟိုခေတ်ကလေးကဖိနှိပ်ခံခဲ့ရတေချာလို့ထင်တယ် maybe အဲ့လိုမျိုးမျိုးသမီးတွေကအဲ့ဒီခေတ်တုန်းကဖိနှိပ်ခံလူရန်ဆောင်ဖြစ်ခဲ့တော့တမိုင်းတော်မှာမကြံခဲ့ရတာမျိုးဟုတ်လားအဲ့လိုမျိုးလို့အိမ်ကောင်းနေမှာရုပ်ရက်တွေးမိရပေါ့နော်အဲ့ဒီဖိနှိပ်ခံအဲ့တော့တကယ်ပဲဟုတ်လဲဆိုဟိုတခါဖတ်ပြီးစောက်တော့ရှိရအရှာဆိုရင်လည်းအမေမသားများလားမသိဘူးအမှဒီမြမတမိုင်းညီမရှိရဲ့မျိုးသမီးတော်တော်များများအကြောင်းခုနအိမ်ပြောပါရဲ့အစုဖျားလဲသူစေထုံငါရှင်မိဖုရားတို့နောက်အကြီးတော်ဒေဝီတို့ရှင်စောဘူးတို့လိုက်ထိတ်ကောင်တင်းတို့အများကြီးပဲသူဒီအကောင်ကလည်းဆက်ဆက်နေအောင်ဒီဖြစ်တယ်အမှဆိုလို့ရှိရင်သူတို့အားလုံးသူညီရဲ့အချက်တစ်ချက်ကဟာလဲဆိုတော့သူကဒီလက်ဆောင်ပနာအနေနဲ့စက်တာခံအကုန်လုံးမှာယောက်ျားအဲ့လိုမျိုးတယောက်ထက်မကအဲ့လိုမျိုးရှိကြတယ်သူတို့ယူခြင်းလို့လည်းမဟုတ်ဘူးဒီတို့ရဲ့ဖခင်တွေတော်တွေအဖေမေရဲ့ဒီလိုမျိုးတိုင်းကြီးတပီနဲ့တပီငြိမ်းချမ်းမှုတဲ့လက်ဆောင်ပနာဖြစ်သူအခွင့်အရေးမခံအောင်ဒီတိုင်းပြည်တွေမှာလှုပ်ဖို့တဲ့ဒီတိုင်းပစ္စည်းတစ်ခုတတ်တာလိုမျိုးပဲ အခုဆိုရင်တော့အဲ့ဟာကတော့အတိတ်တုန်းကပေါ့နော်ဒါဆိုရင်အတိတ်မှာတော့ဆိုအရင်ဖိနှိပ်တာမျိုးတွေအရင်များခဲ့တယ်ဒါပေမဲ့အခုဆိုရင်တော့အဲ့အတိတ်ကနေရှင်ကြည့်လိုက်ရင်လည်းတက်တာလာမယ်လို့ထင်တာဒါမှမဟုတ်ပြန်အဲ့တိုင်းအဲ့ခေတ်တုန်းကအတိုင်းပဲစိုးရနေတယ်တမွေးထင်တာ အင်းကတော့ညာတက်တာလာတယ်ဒါပေမဲ့50% လို့တော့ပြောလို့မရပါဘူး45% လောက်ပဲဖြစ်ဖြစ်ဒါမှမဟုတ်50နည်းနည်းကြော်မှာပေါ့နော်အဲ့လောက်တော့တက်တာလာလို့ထင်တယ်ကွာဟိုဘယ်ကနေစမလဲဆိုတော့ဒီမြန်မာနိုင်ငံလွတ်လပ်ရေးရပြီးတော့နောက်ပိုင်းမှာတော့မှအဲ့လောက်ကြီးဟိုမဖြစ်လာသေးဘူးကွာဟိုဟာဒီဒေါ်ဆန်းစုကြည်အရင်ဟိုနာမည်ကြီးလာတဲ့အချိန်ကနေစပြီးတော့အဲ့နောက်ပိုင်းမှာအမျိုးသမီးတွေရဲ့ဒီ empowerment ကပို့ပြီးတော့မြင့်လာတော့အင်ထင်တယ်ဟုတ်လဲဆိုတော့တစ်ချက်ဟိုချက်ပြီး research လုပ်ကြည့်တော့အဲ့ဒေါ်ဆန်းစုကြည်ဟိုမဖြစ်ခင် influence မလုပ်ခင်နောက်ပိုင်းဟိုပေါ့ဟိုရှိပိုင်းမှာရှိရဲ့ဒီမြန်မာနိုင်ငံပထမဦးဆုံးလက်ရပြီးတော့ဒေါက်တာဆက်ရွှေတိုင်လာနာမည်တော့တိတ်မသိတာပေါ့နော်အဲ့သမရာတဲ့လက်ထက်မှာတော့လည်းအဲ့လိုမျိုးအရန်ကို empowerment မြင့်တဲ့အမျိုးသမီးတွေရဲ့ history ဆိုတာအဲ့လောက်ကြီးမကြမ်းခဲ့ဘူးကွာမမြင်ရဘူးပေါ့နော်မမြင်ရတော့ရှိရဲ့
အာနာသိန်းဦးနေဝင်လက်ထက်အာနာသိန်းခံတဲ့ကောက်လာမှလည်းမတွေ့ခဲ့ရဘူးဒေါ်စန်းသူကြီးကနေပြီးတော့ဆက်လိုက်တဲ့ empowerment နောက်ပိုင်းကျမှမြန်မာမျိုးသမီးတွေရဲ့ role ကနည်းနည်းလေးမြင့်လာတယ်လို့အင်းစိတ်ထဲမှာတော့ခံစားရတယ်ပေါ့နော်ဘယ်ထိမြင့်လာလဲဆိုတော့ငယ်2021ကဆိုလို့ရှိရင်တော့အဲ့လို most influential women list ထဲမှာတော့မှမြန်မာမျိုးသမီးဘယ်နှစ်ယောက်3ယောက်လားမသိပါဘူးလေအဲ့တော့နောက်ပိုင်းကျမှဖြည်းဖြည်းမြင့်လာတယ်အဲ့တော့ဘယ်ကစလဲလို့စိတ်ထဲမှာထင်တာပေါ့နော်။ exact တော့ဟုတ်ချင်မဟုတ်သေးတယ်။နည်းနည်းရှောက်ကြည့်ထားတာစိတ်ထဲမှာအဲ့လိုကျန်တဲ့သူတွေရောဒီလိုမျိုးအိမ်ပြောသလိုတိုင်းပြည်လုံးခြေဘူးကခြုံကြည့်ရဲဆိုလို့ရှိရင်တော့တို့တက်လာတယ်လို့ပြောရမှာပေါ့လေဒါပေမဲ့တခုသိချင်တာအိမ်နေမှာရောအဲ့လိုမျိုး main ကလေးကဘယ်လိုနေတင်တာmain ကလေးမို့လို့ main ကလေးဆိုလို့ရှိရင်ဘယ်လိုဖြစ်ကမှာအဲ့လိုမျိုးအတန်မျိုးကြားရသေးလားဒီမှာ main ကလေးတွေပါနေတော့ကြားရတာပေါ့ဒါမျိုးဆိုရင်ပြောချင်တာဆိုအိမ်မှာကျတော့အကူလေးကများတယ်ကွာအဲ့တော့တော့မလို့တကူဆိုလို့ရှိရင်ဒါတော့ပကံစီရပါမျိုးမိဖို့တိုက်ရတာမိဒါတော့ main ကလေးလုံးအိမ်တန်းရှိလို့မျိုးစတားရအိမ်မှာ main ကလေးများနေပြီးတော့ဒီအလုပ်တရားလုံးမဲ့သူမရှိဘူးလားဒီလိုမျိုးပေါ့ဒါမျိုးဆိုဒါ main ကလေးမှလောက်ကိုလောက်ရမယ့်ဟာမျိုးပေါ့အဲ့ဒါတွေကအခုတိရှိသေးတယ်ခါကျရင်ကြားရများလာတော့စိတ်ကုန်တာပေါ့နော်လူချင်းတူဘာလို့ကိုကြီးပဲလုပ်နေရမှာလဲပေါ့ဒါဒီနေ့ရောက်ဆုံးလုပ်နိုင်တယ်နေ့ရောက်ဆုံးမှာဒီ capacity ရှယ်ဖုန်းလေးတုတ်တာလောက်ကတော့ main ကလေးပဲလုပ်ရတဲ့အရာလည်းမဟုတ်သလိုသူတို့လည်းလုပ်ရနေလက်နှစ်ဖက်ချင်းတွေပဲပါတယ်သူတိုင်းလုပ်ရနေတဲ့ကိစ္စအဲ့ဒါကိုဒီတိုင်းပဲကြားရတာမြအဲ့ငငယ်လေးကြီးကြားလာတာပေါ့အဲ့တော့အခုတည်းကြားနေရတော့မရှေ့ရှောက်ကြားနေအောင်မထင်တာပဲအဲ့ဒါတော့မို့အဆင်ပြေမနေဘူးပေါ့နော်ဒီနိုင်ငံလုံးအနေနဲ့ခြုံကြည့်မယ်ဆိုရင်တော့ဒါဒီရော့လာတဲ့ကိစ္စပေါ့ဒီ client ဖြစ်လာပြီပေါ့ဒါပေမဲ့ household level မှာကြည့်မယ်ဆိုလို့ရှိရင်ဒီလိုမျိုး open minded ဖြစ်တဲ့ household တွေမှာဆိုရင်တော့ဒီလိုပြဿနာတွေကရော့လာပြီဒါပေမဲ့ဒီလိုမျိုး like conventional ဖြစ်တဲ့ household တွေမှာဆိုရင်တော့ဒီလိုဟာမျိုးကရှိနေသေးတယ်ပေါ့အခုတီကိုကြားရတော့မှာယောက်ျားလေးဆိုလို့ရှိရင်အမေထမင်းရုပ်ပြီးလို့ရှိရင်ဘယ်လိုအမေထမင်းတော့ရုပ်ပြီးတယ်မိန်းကလေးကြလို့ရှိရင်ထမင်းရုပ်ပြီးလည်းဒီမှာကိန်းတိုက်ကြကိုလိုအမေလို့ဖြစ်နေအေးဥစားကြီးကလုံးဝအိမ်မှာဖြစ်တာပေါ့အဒီကလေဘာနဲ့ကင်ပေါက်လဲဆိုတော့ဖုံးကန်ဆိုတဲ့စကားလုံးနဲ့ကင်ပေါက်တာဒီဘက်မှာအရန်ကိုဝဲဘုဒ္ဓဘာသာမှာဖြစ်တာလည်းပါတာပေါ့ဒါပေမဲ့ဒီဘက်မြန်မာနိုင်ငံမှာအရန်ရိုးဆွဲနေတာဖုံးကန်ဖုံးနေမလားလုံးဝအဓိပ္ပာယ်လုံးဝမရှိရဲ့ရာဇဝင်အောင်ရှိရလေရှင်မွေးလုံးနဲ့မင်းနန္ဒာလားမင်းနန္ဒာရဲ့ညာဘက်လက်မောင်ရှင်မွေးလုံးကခေါင်းအိတ်လိုက်လို့မင်းနန္ဒာရဲ့စွမ်းနေဖုံးတကိုးကြီးအကုန်လုံးပြတ်သွားပြီးတော့ရှုံးသွားတယ်တေသွားတယ်ဆိုတော့ရှင်ကွဲကြဇလန်ပေါ့နော်အဲ့လိုရင်လည်းနင်စဉ်းစားကြည့်ရင်ငယ်တော့အဲ့ဒါအရင်ကြိုက်တာပေါ့တယ်ဘာလို့လဲဆိုတော့မိချောင်းပြသက်ထဲစီးသွားတယ်မိချောင်းနဲ့တိုက်ခိုက်တာတော့ဆိုငယ်ကလေးဆို fantasy တွေပါစိတ်ဝင်လာတယ်ကြိုက်တယ်အဲ့ကြီးတာတော့ပြန်လဲကြည့်လိုက်ပေါ့ဒါကြီးကအတိတ်ပဲမဖြစ်လို့ခံစားလာတယ်ညာဘက်လက်မောင်ပေါ့အမျိုးသမီးကခေါင်းအောင်ပြီးတော့အိတ်လိုက်တာနဲ့သူ့ရဲ့ဖုန်းတကူတွေကပြုတ်သွားတယ်ဆိုတော့အဲ့ဒါဘာကြီးလဲပေါ့နော်အဲ့လုံးဝအတိတ်ပဲမဖြစ်လို့သင်ရအဲ့မှာကအဲ့ဒီရာဇဝင်ကလည်းတကယ်အစ်စ်မှန်လည်းမဟုတ်ပါဒါပါဇက်ရာဇဝင်ဆိုသူတို့ကြည့်ကောင်းလို့ပြောထားပဲဖြစ်ပါတကယ်ရှိခဲ့ရတယ်မဟုတ်တော့အဲ့ဒါကိုကြည့်ရနေတယ်ဖိုးရှိခဲ့တယ်အမျိုးသမီးကိုဘယ်တော့ဖုံးကန်ဆိုတဲ့စကားလုံးကင်ပေါက်ပြီးဖိနှိပ်ခံထားရတယ်ဆိုတော့သိတာပါဟုတ်အိမ်ဒီမှာလည်းလို့ပဲသိရပါလားပြီးတော့နောက်တော့ရှိရဟိုအမေခုနကအမေရှင်းပြောသလိုပဲအမေဒါကြလေးအမေထမင်းရုပ်ပေးတာဟာအမေထမင်းတော့ရုပ်ပေးတာအမထမင်းကိုရှော့ပေးတာဟာအမေထမင်းရှော့ပေးရဆိုအဲ့လိုသူတို့ကျတော့အဲ့လိုမျိုးလုပ်ပေးကုသူရပါကိုရီကျတော့လုပ်ပြီးလို့ရှိရင်ဒါလှုပ်ရုပ်စတစ်ခုပဲဒါလုပ်ဖို့လုပ်ရမယ်ကိုရီရဲ့ text တစ်ခုလိုမျိုးမြင်နေရရှိတယ်ကွာတကယ်တော့အဲ့လိုပြောနေတာအဲ့လေကိုရိုင်းမရှိတောင်ဝင်ခံရမယ်ဆိုလို့ရှိရင်ကိုရိုင်းလည်းအဲ့ဒီ patriarchy ဖြစ်တဲ့ဟွာတွေကနေမျိုးထုတ်ခက်ခဲပေါ့နော်ဘာလို့လဲဆိုတော့မွေးလာခတဲ့ကဒီပတ်ဝန်းကျင်မှာကြီးပြင်းလာပြီးတော့ဒီအယူအဆတွေချားထဲမှာကြီးလာရတော့အသက်နည်းနည်းလေးကြီးလာပြီးတော့ဒီနယ်ပယ်ကိုရောက်မှာတော့ okay ဒါမကောင်းဘူးဒါမဟုတ်ဘူး general quality ကဒါပါလားဆိုတော့နားလေလားဒါပေမဲ့ကိုရင်တော့ဆိုလို့ရှိရင်အဲ့လိုအိမ်အဖေရဲ့အိမ်နဲ့အိမ်အဝတ်ကိုရောပြီးတော့မချော်ရဲဘူးတက်ချီချော်တာဘာလို့လဲဆိုတော့ဖုန်းမှာကြောက်လို့အဲ့လိုမျိုးပေါ့နော်ကိုရီးယားလည်းမွေးကလေးရဲ့ဒီ community မှာကြီးပြင်းလာတာဆိုတော့ကိုရီးယားခေါင်းထဲမှာလည်း intentionally မဟုတ်ဘူး unintentionally ဝင်နေတဲ့ဒီအိတ်ဟိုဖိနှိပ်ခံရတဲ့အမျိုးသမီးရဲ့အဖာတွေကအများကြီးပေါ့ကိုရီးယားလည်းဒီဒေါ်တွေကနေရုံထွက်နိုင်ပြီလားဆိုတော့လုံးမရုံထွက်နိုင်သေးဘူးနည်းနည်းလေး propaganda တွေလုံးဝ propaganda ဆိုတာတဲ့ brainwash လုပ်ခံထားရလို့မျိုးဖြစ်နေရောအကုန်လုံးရဲ့ဟိုဟာတွေမှာအဲ့လိုမျိုးဟာကြီးရှိနေတယ်အိမ်တိုင်းမှာလည်းရှိနေမှာပဲကွာဒီခါတော့မရှိဘူးဆိုတဲ့အိမ်ကတော့အလုံးကလျှမ်းလေးစားချကောင်းတဲ့အိမ်ဖြစ်မှာ
ခွဲလျှော်တဲ့ကိစ္စပြောတော့မှကိုရီအိမ်မှာလည်းအဲ့လိုပဲယောက်ျားလေးအဝင်းနဲ့မိန်းကလေးအဝင်းနဲ့ဆိုခွဲလဲလျှော်တယ်မိဖို့တိုင်လည်းမိဖို့နှလုံးနဲ့ခွဲတိုက်တာအဲ့လိုမျိုးဖြစ်တာငငယ်လေးအဲ့ဒီဖုံးမဆိုအဲ့တော့တော်ဆိုလို့ဖုံးဆိုတဲ့စကားကိုစက်တိုက်တစ်ခါတည်းကွာမြင်တတ်ပြီးတော့လေတိုက်တိုက်တာမိဖို့တစ်ခုလည်းနေတည်တာအားလေးကိုအလုပ်ပါရှုံနေတယ်တူပဲ အခုတော့မိဖို့တစ်ခုလည်းနဲ့ပဲတိုက်တော့တယ်ဟုတ်တယ်အရင်မိဖို့ပြတ်သွားတော့မိဖို့ရရေးကြည့်တော့မဝယ်တော့ဘဲနဲ့တစ်ခုလည်းနဲ့ပဲအဲ့တော့ကိုကပြောတာပေါ့အလုံးမရှုပ်တော့ပါညာနဲ့ဘာဖုံးလဲပေါ့တူတူပဲကိစ္စကိုကိုဆိုရင်ဖုံးနဲ့ပဲဂိုင်းပေါက်နေရပေါ့နောက်ရှိသေးတယ်လေဖျားပေါ်မတက်ကဖျားရဲ့တချို့နေရာတွေကိုမင်းကလေးမတက်ကမျိုးလေအဲ့တခါငငယ်ကအဲ့ဘယ်ဖျားလည်းမသိပါဘူးလူမင်းကလေးမတက်ရဘူးအဲ့ပေါ်တော့အဲ့တော့ကိုယောက်ျားလေးပုံနဲ့ပေါင်းနေတော်တော်လေးငယ်သေးတယ်ကလေးဆိုတော့ယောက်ျားလေးမင်းကလေးတိတ်မကွဲဘူးပါတက်သွားခုဒီဘာမှမဖြစ်သေးဘူးတချို့ပြောအဲ့ပေါ်တိုင်မင်းကလေးတိုင်ကိုမိုးချိုးပြစ်ခံရမယ်ပါညာလို့ကခုဒီတော့မတည်သေးဘူးလို့ကြောညာဝင်ငငယ်တော့အဲ့လိုပါဆိုတကယ်ကြောက်တာတိတာဟိုကိုကလေအမေဆိုပြောတယ်ဘယ်သူမှဖြစ်ခဲ့တာမသိဘူးဘာလို့ဆိုတော့ဖေးအားရမြေကိုဈေးတီးအဲ့လိုဘယ်မှမကြီးမားလာတဲ့အဲ့လိုဟာကြီးတွေကိုမြင်လို့ရှိရင်ကိုကကြက်သိမ်းနေထားပြီးစိတ်ထဲအစင်မပြေတဲ့လူမျိုးအဲ့ဒီကြောင့်ကိုကြိုက်ကြိုးပြားလေးပါနေငငယ်တော့အလေပတ်ဖျားပူတော့ဘူးအဲ့ဒီခါကျလို့ရှိရင်လည်းဘယ်လိုစိတ်ထဲလေးစနိုးစနောက်နဲ့တကယ်ကြီးပေါ့နော်ကြည့်လိုက်တာနဲ့တကယ်ကြီးဝင်သွားရင်အဲ့လိုမိုးချိုးကတကယ်ကြီးပြစ်မှာလားပေါ့ပြီးတော့ကိုအမြင်ပေါ့နော်မျိုးသမီးတွေမဝင်ရဆိုလို့ရှိရင်လည်းအမျိုးသားတွေလည်းမဝင်ခိုင်းနဲ့ပေါ့ဘာလို့ဒီဟာကြမှာကတ်ဟိုကတ်တက်ပြီးဝင်ခိုင်းပြီးတော့တကယ်တမ်းသာဒီဟာအတွက်ကို view site တွေပေါ့ဒီဖျားစီဒီထိမ့်သိမ့်နဲ့ရှည်သိမ့်သိမ့်နဲ့ဟာကို view site တယ်ဆိုတက်ဒီဟာဥမာဖုံးကြီးတွေဆိုဖျားရဲ့သားတော်လို့ပြောတဲ့ကြောင့်ဒါဆိုဘာလို့သူတို့ကိုဘယ်တောင်းဝင်မပေးလိုက်ပဲနဲ့ဘာကိစ္စအမျိုးသားတွေဝင်နေဆိုလဲဗာလေရွှေတင်ထဲမှာလူကန်နေကြတာမဟုတ်ဘူးလားအဲ့အတွက်ကြောင့်မို့လို့ဘာကိစ္စဒီလိုမျိုးပေါ့အပြားရဲ့တားတော်လို့ခေါ်တဲ့ဒီဖုံးကြီးတွေကိုပဲတောင်းမပေးလိုက်ပဲနဲ့ဘာကိစ္စဒီလိုမျိုးခွဲခြားပြီးတော့ဝင်ခိုင်းနေရတယ်ပေါ့နောက်ရွှေတင်ငန်းကတ်တဲ့သူတွေမှာလည်းလုံးဝဆိုးရတဲ့သူလည်းပါမှာပဲလေဒီရက်ဒေတာဒီလိုမျိုးမိမတွေလိုက်စားဒီလိုဆိုးရယောက်ျားလေးလည်းပါမှာပဲအဲ့ထက်မြင့်မြတ်တဲ့မိန်းကလေးလည်းရှိရပဲအဲ့ဒါကြတော့ဘယ်လိုဖုံးကန်ပြောနေတာလဲပေါ့နောက်ဖုံးကန်ကလည်းတကယ်တော့ဒီဗုဒ္ဓဘာသာနဲ့ရှင်ကျေးမှုတလေးရရောနေပေါ့တကယ်ဗုဒ္ဓဘာသာမှာဒီဖျားရောင်မှာပဲအမေရဲ့အမိန်နဲ့သင်္ကန်းချုပ်ဝေခဲ့ဟုတ်တကယ်ကလိုပြမယ်လူရဗုဒ္ဓဘာသာကိုရှင်ကျေးမှုနဲ့ရောပြီးတော့ဒီပုံချလိုက်ပေါ့ဟုတ်တယ်အဲ့တော့အလုံးမျိုးသမီးကန်တက်ဖို့အိမ်ကပြောရဖျားပေါ်မျိုးသမီးတက်ခွင့်မရှိဘူးဆိုရယ်ခိုင်ပြောတဲ့ကိစ္စပေါ့နော်အဲ့ဒါအိမ်ဖះမသွားခြင်းနဲ့အကြောင်းရင်းအားတာပေါ့အဲ့ဘယ်တော့မှဖះသွားရတာမကြိုက်ဘူးဟိုဘာလို့လဲဆိုတော့မြန်မာပြည်မှာရှိရဖះ10စုမှာ10စုလောက်ကအမျိုးသမီးများမဝင်ရဆိုပြီးတော့ကြတော့ woman ဆိုတော့ allow ဆိုတဲ့ဟာအများကြီးရှိရကွာအဲ့လိုပြင်ပယ်မှာများလဲဆိုတော့မန္တလေးမှာရှိရမဟာမြတ်မုနီမှာအများမဟာမြတ်ဆိုတကယ်ကိုတကူတည်းရဲ့ဒုတိယမြန်မာပြည်မှာဆိုလုံးဝ second famous ပေါ့နော်ရွှေတကုံပြီးရင်သူကနာမည်အကြီးဆုံးပဲမှာဆိုလို့ရှိရင် तू ကလို့ down shit down ရှင်အဲ့ down shit down လုံးမှာအမျိုးသမီးများမဝင်ရ woman ဆိုတော့ allow ဆိုတဲ့ sign board ကြီးရှိတယ်ဖျားကိုအဲ့လို exactly ရောက်သွားတဲ့ခါမှာအဲ့ဒါရုပ်မြင်အရန်ဒေါသထွက်တယ်ပေါ့နော်အဲ့တော့ဟိုတနည်းရပဲအဲ့လိုအိမ်မှာအိမ်ကလူကြီးတွေနဲ့ထမင်းစားနေအဲ့အကြောင်းပြောပြတယ်ဆွေးနွေးပြတော့မင်းကပြောတယ်ဒါကားပေါ့နော်ဟုတ်ကဲ့ဒါဖြစ်တင်တာပဲတဲ့ဒါဘာလို့လဲဆိုတော့တဲ့ဒါဟို gender discrimination ဆိုတဲ့ပုံစံမျိုးထက်တဲ့ဖျားပုံမှာသွားပြီးတော့အခုခေတ်ဆိုလို့ရှိရင်ကွာတဲ့ဖျားပုံမှာသွားလို့ရှိရင်ဘာလို့လဲသိရမလားမျိုးသမီးနဲ့မျိုးသားတွဲသွားတယ်ပုံတက်ပုံနေအဲ့ဒီမလုပ်တင်နိုင်လို့တယ်မဖွဲ့မရတာလေအဲ့လိုဖွဲ့မရတဲ့အဲ့လိုမျိုးဖြစ်မှာဆိုလို့ဒါတမင်သက်တာမိထားတာတဲ့အဲ့လိုမျိုးဖြစ်မှာဆိုလို့ဒါမိထားတဲ့လူပဲသူကတော့ထင်တယ်လို့ပြောတယ်အဲ့ဒီမှာအဲ့ုံနဲ့စဉ်းစားရတဲ့ခုရသွားတာဘာလို့အဲ့လိုဟုတ်ပြီဒါဒီဥစ္စာနဲ့ make sense ဖြစ်တယ်လို့ထင်တယ်ကွာโอเคဒါအထွတ်မြတ်ထားတဲ့သာသနာနေမြေမှာအဲ့လိုမျိုးအမျိုးသားတွဲပြီးတော့သွားလာနေတာကတွဲပြီးသွားလာပြီးတော့ဒီနည်းနည်းအဆင်ပြေတဲ့အပြုတ်မှုတွေလောက်တာကနည်းနည်းတော့အဆင်ပြေဘူးပေါ့နော်ဖျားလောက်ဖို့ထားလို့ရအဆင်ပြေဘူးပြီးတော့ကြတော့ရိုင်းရမရင်ကြီးရတယ်โอเคဒါကိုလက်ခံတယ်ဒီအချက်ကဖြစ်တယ်โอเคဒါနည်းနည်းတော့ make sense ဖြစ်တယ်ဒါပေမဲ့ make sense ဖြစ်တာကဘာလဲဆိုရှင်โอเคအဲ့လိုမျိုး discrimination အဲ့လိုမျိုး discrimination မဟုတ်ဘူးနော်အဲ့လိုမျိုးထားခြင်းတယ်အဲ့လိုမျိုးမဖြစ်အောင်ကာကွယ်နေတယ်ဆိုလို့ရှိရင်ယောက်ျားလေးတွေကိုဝင်ခွင့်မပြုလို့မရဘူးလား man ဆန်တော့အလောင်းမရဘူးလားအဲ့လို woman ဆန်တော့အလောင်းဖြစ်ရတာလေပေါ့နော်အဲ့ဥစ္စာအကောင်ထဲကိုဝင်လာတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်အဲ့အဖြေကိုကြာတော့ဟာစိတ်ထဲမှာရုပ်တရက်ဟုတ်တယ်လို့ပဲလို့စဉ်းစားလိုက်ပြီးတော့နောက်မှပြန်ပြီးတော့အဲ့ woman ဆိုတော့အလောင်းဘာလို့ဖြစ်ရလဲအဲ့လို prevent လုပ်ချင်တာချင်းတူယောက်ျားလေးတွေကို
ဝင်ကမပြူနဲ့ main ကလေးတွေပဲဝင်လို့မရဘူးလားအဲ့ဥစ္စာရလိုက်ခါမှာနည်းနည်းနောက်ထပ်စဉ်းစားတဲ့ question တစ်ခုရအောင်လို့အရင်ပြောသွားတော့အဲ့ဒါတကယ်ကြီးနည်းနည်း short ဖြစ်တယ်လူကြီးတွေဘာလို့လဲဆိုတော့လူကြီးတယောက်စီကနေကြားရတဲ့စကားဖြစ်တဲ့အတွက်ကြောင့်အများစုဒါမျိုးအတွေ့အမြင်ရှိကောင်းရှိနိုင်တယ်ကွာအဲ့ဆိုဘာလို့မျိုးသမီးတွေကိုခွင့်မပြုဟာလဲပေါ့အဲ့မှာနေဟွာရက်တာတည်တာနေကောင်းတာ argument အရင်ကြိုက်သွားပြီအမေအဲ့တော့ဘာပြောလဲအမေကိုပြောလိုက်သေးလားဘာဖြစ်လို့ယောက်ျားလေးတာတော့ပြောဒါကြတော့မွေးသမီးခင်ကျေးဇူးရှင်ဆိုလေပြောလိုက်လို့ရှိရင်ဒါမှမကြွေးပဲထားမှာဆိုတော့ဘာမှမပြောလိုက်အော်လို့ပဲအော်တခုနဲ့ပဲပြောနိုင်လိုက်တယ်ပေါ့နော်စိတ်ထဲမှာပဲ respond လုပ်လိုက်တာအမေဒီ podcast ကိုကြားပါသေးလို့မျှော်လင့်ပါတယ်အခုအမျိုး awareness ပေါ့အများကြီးလို့ဆရာလူလေးသေးရဆိုတာအခုကျွန်တော်တို့သိလဲရပြီထင်တာပဲအမျိုးဆိုရင်အခုကျွန်တော်စဉ်းစားမိရပါအခုဒီမျိုးဟုတ်ပြီဒီ Women History Month celebrate လုပ်မယ် awareness တွေ spread မယ်ပေါ့အမျိုးအဲ့ဒါကျတော့အထုအတိုင်းဝိုင်းနေမှာလွတ်နေတာလေတကယ်လို့ဟုတ်ပြီကိုမှရှိရဲ့အခုဒီအတိုင်းဝိုင်းပေါ့ဒါမှမဟုတ်ကိုတယောက်ချင်းစီကဘယ်လို contribute လုပ်နိုင်မလဲဆိုတာသိလားဒီမျိုး awareness ကိုကိုယ်တိုင်တယောက်တည်းရပဲ spread လုပ်ချင်တယ်အမျိုးဆိုရင်ဘယ်လိုဖို့အစီအပြေမလဲအမျိုးနည်းနည်း tips လေးနည်းနည်းသိရင်ပေါ့နော်ကိုတည့်ရဲ့ tips လေးရှိနေရှင်းပြကြပါဦးခုကလေအရေးစိတ်တယ်တော့လေ be confident ပေါ့နော်ဟိုဘယ်လိုလဲ society တက်မှာတော့မဟုတ်ဘူးနဲ့အခုကအရှိတို့အိမ်ထဲမှာတော့မှအဲ့လိုမျိုးဟိုရုံးထုတ်ဖို့ဆိုတာကအခက်ရဲပေါ့နော်အဲ့လိုမျိုးဆိုတော့ society တက်သွားပြီးတော့ပြောဖို့ဆိုတာကပုံပြီးတော့ခက်ခဲမှာပဲပေါ့နော်အဲ့တော့ပထမဆုံးတစ်ခုအနေနဲ့အရှိကတော့ be confident လို့ရှိရင်သူတို့နဲ့ဟိုဘယ်လိုလဲရှင်းပြပေါ့နော်သူတို့ကလည်းမခံရင်တော့ဘယ်လိုပြောမလဲပြန်ဖြစ်တယ်လို့မျိုးတော့တောင်းကြတယ်ပေါ့နော်အတန်းနိုင်ဆုံးဖြစ်ချင်းဒီကိစ္စကဘယ်လောက်ထိချိန်ချမလဲမသိဘူးတော်မနေ့ကလည်းပြောင်းသွားလိုက်တယ်လို့နောက်ဆက်နှစ်ဆက်ကိုလုံးဝရမယ့်အရာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့အယူဖြည်းဖြည်းချင်းချင်းယူပြီးတော့သွားရမယ်လို့ထင်တယ်ခုဒီနာကကျတော့ speak out လုပ်တာပေါ့နော်တကယ် speak out လုပ်တဲ့ training ကမှလည်းကွာဝမယ်ပေါ့ဒီလိုလူကြီးတွေနဲ့ကိုနဲ့ရွယ်လူတော့မဟုတ် generation တစ်ခုရဲ့လူတွေဘာကြောင့်လဲဆိုတော့လူကြီးတွေအနေနဲ့ကျတော့ဒီဟာမျိုးတွေဒီဟာကကိုယ် traditional လူကြီးဖြစ်နေတဲ့ဟာသူတို့ document လုပ်တာကနှစ်ပေါင်းအတော်ကြာနေဖြစ်တဲ့ကြောင့်ကိုယ့်ရဲ့ခဏတာလေးပြောလိုက်တဲ့ဒီ lecture ပဲပေါ့ဒီလိုဟာမျိုးကတော်ဘာမှပြောင်းလဲနိုင်မှာမဟုတ်ဘူးပေါ့အဲ့တော့ကြောင့်ပြောမယ် share များတာပဲဖတ်တင်တာပေါ့ဒါပေမဲ့ကိုနဲ့ same generation ရှိတဲ့သူကြတော့ပြောလို့ရှိရင်ဒါကတော့ဒီလိုမျိုးမဖြစ်သင့်ဘူးဒီလိုမျိုး speak out လုပ်တဲ့အခါမျိုးမှာကျတော့ဒါဒီပြောင်းလဲနိုင်တဲ့အရာတစ်ခုလိုတော့မြင်နေပြီးတော့ဒီ same generation အခုဒီ generation မှာရှိနေတယ်နောက်ချင်းကျရင် older generation ဖြစ်သွားမှာပဲလေအဲ့တော့ကိုရီးယားအခုလူကြီးနေအောင်ပြန်ရောက်လာမှာဖြစ်တဲ့ကြောင့်ကိုကတော့ဒီ generation အချင်းချင်းပို့ပြီးတော့ပေါ့နော် open minded ဖြစ်တယ်ဒါကတော့မှန်ရင်မှန်ဒီလိုမျိုး speak out လုပ်တာမျိုးကတော့ပို့ပြီးကောင်းမယ်ထင်ပါတယ်ကျွန်တော်လည်းနဲ့ idea တစ်ခုရှိတာပါတယ်အခုဒီမျိုးတော့တော်တော်များတော့ speak out တွေလုပ်ကြတယ်ဒါပေမဲ့အချို့လူတွေကတိတ်ပြီးတော့လက်မခံခြင်းကြအောင်ပေါ့တိုင်းတိတ် open minded တိတ်မဖြစ်ချင်ကြအောင်အဲ့မျိုးလူတွေဟိုရှိချင်တော့ကျွန်တော်စိတ်ထင်တဲ့tip တစ်ခုကဘာလဲဆိုတော့နည်းနည်း open minded လုပ်ပြီးပါသူများပြောရဲ့ idea တွေသူတို့ရဲ့ပြောရဲ့စကားတွေနည်းနည်းလက်ခံပေးဖို့ပေါ့နော်ဒီဟိုင်းကြည့်ပြီးတော့ငါစိတ်ထဲမှာငါတော့အဲ့လိုမလုပ်ခဲ့အဲ့တော့ငါလည်းလက်မခံတော့ပါဘူးတင်းသူများပြောတာငါကတော့လက်မခံချင်ဘူးဆိုရဲ့အသွေးမျိုးတွေတော့ထားဖို့တော့ကျွန်တော်ကတော့သိရမလားတိုက်တိုးစေချင်ပါတယ်အချို့လူတော်တော်များများကိုလေကိုမကြိုက်တာတော့တစ်ခါလေကျရင်တွေးရမှာပဲဒါပေမဲ့အကုန်လုံးလိုက်ပြီးညင်ရမယ်လို့ပြောချင်တာတော့မဟုတ်ပါဘူးဒီတခါလေကျရင်အဲ့သူများပြောလိုက်တဲ့ opinion ပဲဖြစ်တခုအဲ့ idea တခုကိုကိုယ့်ရဲ့ခေါင်းတနေရာထဲမှာတော့သိမ်းထားလိုက်ပေါ့ဒီဟုတ်ကဲ့ဒီ idea တော့တခုရခဲ့ပြီဒီညင်းလည်းမညင်းခဲ့ဘူးဒါပေမဲ့တစ်ချိန်ကျရင်ကိုကစိတ်ချင်းနေတယ်လေအဲ့ချိန်ကျရင်အဲ့ idea ကိုပဲပြန်စဉ်းစားမိပြီးတော့ကိုနည်းနည်းအမြင်ကိုပို့ပြီးကျဲလာအောင်တော့လုပ်နိုင်မယ်လို့ကျွန်တော်ကတော့ထင်ပါတယ်ကျွန်တော်ယောက်ျားလေးတယောက်အနေနဲ့လည်းပြောရပါဘာကြောင့်လဲဆိုအချွေယောက်ျားလေးတွေတိတ်ပြီးတော့အဲ့မျိုးလက်မခံကြဘူးလေအဲ့မျိုးဆိုရင်နည်းနည်းအခုတံမျိုးလေးတွေကိုနည်း open minded လုပ်ပေးပါတိတ်ပြီးတော့လည်းမျက်ွယ်လည်းမပြူးနေပေါ့နော်အကုန်လုံးဒီ awareness ကို accept လုပ်ပေးပါလို့ကျွန်တော်ကတော့အဲ့လိုပြောစေချင်ပါတယ်group ထဲမှာတီးတဲ့တယောက်တစ်ဖြစ်နေတန်တော်မေးခြင်းလို့ပေါ့နော်ကိုရိုင်းကကိုတော့မဟုတ်ကိုတငယ်ချင်းတဲမှာကို experience ရှိဘူးလားပေါ့ဥပမာ different gender ကိုတငယ်ချင်းတယောက်က discriminate လုပ်ဖို့ရပြီကိုအကြုံဖူးလားပေါ့ဒါမှမဟုတ် same gender ဥပမာဒီဘက်က male ကိုပဲ female ကို discriminate လုပ်တာမျိုး experience ရှိတာပေါ့မြင်ဘူးလားပေါ့အဲ့ချစ်သိချင်လို့အဲ့မျိုးကတော့ကျွန်တော်မြင်ဘူးရဆိုရင်တော့လောက်ပါပဲဒီအဲ့သူတို့ရဲ့ physical bay ပေါ့သူတို့ရဲ့ကိုယ်ခန္ဓာကြန့်ခိုင်မှုပေါ်မူတည်ပြီးတော့ပဲပြောကြရပဲကျွန်တော်မြင်ဘူးရဲ့အချို့verbal abuse တွေရောမမြင်ဘူးပါဘူးဒီလိုတည်မလားအဲ့မျိုးမင်းလေးတယောက်ဖြစ်တယ်ဆိုပြီးတော့ဒီလုံးဝအရန်သားတာအဲ့မျိုးတော့မမြင်ဘူးပါဘူးဒီကျွန်တော်သိရဲ့အဲ့discrimination သူများအောက်ကြက်ခံပြောရဆိုရင်တော့အဲ့ကိုခန္ဓာကြက်ခိုင်ရေးမှာပဲ
ဘာလို့လဲဆိုကျွန်တော်ငယ်တော့ကျွန်တော်တကယ်ချင်းတို့များဘောလုံးတွေကန်ကြရတယ်ဒီမျိုးအချို့အားကစားရှင်လုပ်ကြတယ်အဲ့မှာကျွန်တော်မိန်းကလေးတကယ်ချင်းတယောက်ရှိတယ်သူဆိုရင်သူလည်းဘောလုံးဝင်ကန်ချင်တယ်ပေါ့အဲ့မျိုးသူလည်းအဲ့မျိုးစိတ်ဝင်စားလို့ပါချင်တယ်အဲ့မျိုးဆိုယောက်ျားလေးတွေကြည့်ပြီးရီကြပါပေါ့တကယ်နေမင်းကမိန်းကလေးတွေငါတို့အားရနေကြလို့မနာဝိုင်းဘယ်လိုလုပ်မလဲငါတို့အလကားနေအစုခံနေအောင်မယ်ဆိုပြီးအဲ့မျိုးနောက်ပြီးပြောရဲ့အချိန်ရှိတယ်အဲ့မျိုးအချိန်မှာကျွန်တော်မျိုးပဲဒါပေမဲ့လည်းဟုတ်တယ်အဲ့ကလည်း discrimination တစ်ခုပါသူတို့တင်မလားဒန်းတူမထားချင်ဒီအမိန်းကလေးဆိုမိန်းကလေးဘောလုံးအတင်းမဲ့တက်ထားကွာငါတို့ယောက်ျားလေးနဲ့တွေ့ဆိုရင်သူတို့နာကုန်နေမယ်ဆိုပြီးအဲ့မျိုးပြောကြတယ်ဒီနာမို့ပေါ့ဒီတကယ်သူတို့ကတင်မလားမိန်းကလေးမို့လို့ဆိုပြီးတော့တင်တက်ခွဲထုတ်တာပေါ့သူတို့တင်တက်ဘောင်လေးတဲ့ထဲတာအဲ့အကြတော့လည်းဟုတ်တယ်အခုမှပြင်စဉ်းစားကြည့်မိလိုက်တော့တိတ်မြင်ကောင်းတယ်မိန်းကလေးဆိုရင်ဘာဖြစ်လဲဝန်ကန်နဲ့ကံမစီပေါ့သူ့မှာ passionate ရှိရကွာကံမို့အားရှိရဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့စိတ်ထဲမှာမိန်းကလေးတယောက်ဖြစ်နေ sorry မရနိုင်ဆိုပြီးတော့နင့်ထုတ်တာပေါ့ဒါဆိုလို့ရှိရင်ဒီမိကြည့်ကျင်တဲ့ပေါ့နော်အလုံးပေါ့နော် directory ထဲမှာကပဲနေအမျိုးတွေ့ဘူးလားမသိဘူးအမျိုးဒီကိစ္စအမျိုးသမီးမှလောက်တတ်တာနင်တို့ယောက်ျားလေးတွေမလောက်တတ်ဘူးပြီးတော့အဲ့လိုမျိုးကြုံဘူးလားမသိဘူးဘယ်လိုလဲမသိပြောခဲ့အဲ့ចောင်းမှာဆိုရင်ခုံနေပါညင်ရွှေ့ရဆိုရင်မင်းကလေးမရွှေ့နေယောက်ျားလေးပဲရွှေ့ပေါ့ယောက်ျားလေးရွှေ့ရောလဲမှာယောက်ျားလေးဆိုတာလုံးဝဒီတက်တန်နဲ့သွားနေကြမင်းကလေးတွေရှိုးထုတ်မယ်ပေါ့အဲ့တော့အဲ့မှာအချို့မင်းကလေးလည်းကူတဲချင်တာပဲလေဒါပေမဲ့ចောင်းလည်းသူတို့ကူညီချင်တယ်ပေါ့ဒါပေမဲ့ចောင်းဆရာရမင်းကလေးရမလားနဲ့ဟိုယောက်ျားလေးပဲခိုင်းတာဆိုရင်ယောက်ျားလေးပဲပါဟာအဲ့မျိုးခုဒီစဉ်းစားကြည့်တော့မရှိဘူးခင်အဲ့တော့အမACပြောချင်တဲ့တော့ယောက်ျားလေးကကြတော့လုံးနိုင်တာဘာမှမရှိဘူးအကုန်လုံးနိုင်တယ်ဒါပေမဲ့မိန်းကလေးကိုပဲလို့ကန်တဲ့ချက်တွေရှိနေတာအဲ့လိုမျိုးဆိုလို့ချင်တာအဲ့လိုမျိုးပေါ့ဒါပေမဲ့အဲ့လိုမျိုးအမျိုးသမီးတွေပဲလုပ်တတ်ပြီးအမျိုးသားတွေမလုပ်တတ်တဲ့နေရာတွေရောရှိလာပေါ့ဥပမာဆောနာရာဆိုလို့ရှိရင်အမျိုးသမီးတွေကိုကန်တက်ထားတာရှိပြီးတော့အမျိုးသားတွေကိုကန်တက်ထားတာရှိလာရှိမယ်ဘယ်လိုမျိုးဇာတို့ပန်ထိုးတို့ဒီမိန်းကလေးပဲလုပ်ရတဲ့လက်မှုလုပ်ငန်းနေအဲ့လိုဆိုရင်တော့ပြောမယ်ဖြစ်နေဟိုကနည်းနည်းတော့သူပြနေတော့နည်းနည်းတော့ sway ဖြစ်သွားပြီဒါပေမဲ့similar meaning ဖြစ်တယ်ပေါ့နော်အမျိုးသမီးတွေပဲဒါဟောဖြစ်တယ်ယောက်ျားလေးတွေကိုအသားလေးရထားမလုပ်ရဘူးဆိုပြီးတားမြစ်ထားတယ်တစ်ခုပါတစ်ခုလဲဆိုတော့ virgin ကိစ္စပေါ့နော်အမျိုးသမီး virgin မဟုတ်တော့ဘူးဆိုလို့ရှိရင်အရင် sensitive ဖြစ်တယ် okay ဒါမြန်မာနိုင်ငံမှာအရင်တော့ဘယ်လိုထိအောင်ပြောလဲဆိုတော့မိမကောင်းမဟုတ်တော့ဘူးအိမ်လုံးငငယ်တော့ဆိုအဲ့လိုမျိုးစကားလုံးတွေထိပါကြားတယ်ပေါ့ virgin is life ပဲဟိုအရင်တော့ဒါပေမဲ့ယောက်ျားလေး virgin ကိုဘယ်သူမှလိုက်ပြီးတော့ဒီမဆိုင်ကြအောင် mainly virgin ကိုတော့အရင်ကယူထိုက်ကြတယ်အခုနောက်ပိုင်းအရင်ကိုပဲပွင့်နေပြီး westernized culture တွေအရင်ဒီဘက်နိုင်ငံဒီဘက်မှာအရင်ထွန်းကားလာတဲ့ချိန်ခါကြောင့်ပါလားအမျိုးသမီး virgin နဲ့ life မဟုတ်ဘူးဆိုတာလူတွေကလက်ခံလာတာပေါ့ဒါပေမဲ့ဟိုးရင်တော့ဆိုလို့ရှိရင်အမျိုးသမီး virgin မှဖြစ်မယ်အဲ့ဒါအဲ့လိုမျိုးဆိုတင်မှာပါလဲနမရှွန်ပိတ်ပြီးတော့ပေးစားခံရတယ်လို့လှဲချိုးထန်းခိုင်းနေတယ်ဆိုအဲ့လိုမျိုးစကားလုံးတွေနဲ့အဒီကရုပ်ရှင်တွေရောပေါ့နော်မီဒီယာတွေကနေတဆင်အဲ့လိုမျိုး propaganda တွေ brainwash တွေအရင်လုပ်တယ်ကွာဒါပေမဲ့ယောက်ျားလေးကြတော့လှေကားသုံးဖြစ်စဉ်လူပြိုပြန်ဖြစ်တယ်ယောက်ျားလေး virgin ကြတော့ငါနဲ့ယူမယောက်ျား virgin ဖြစ်ရလားဆိုပြီးဘယ်သူမှလိုက်ပြီးတော့မမေးဘူးကွာပြီးတော့ဘယ်သူမှလိုက်ပြီးတော့ဒီကောင်ဒီမတော့ငါတငယ်ချင်းရဲ့သား virgin မဟုတ်ဘူးတော့ငါသမီးနဲ့မပေးစားနိုင်ဘူးဆိုဘယ်သူမှလည်းမပြောဒါပေမဲ့ငါဒီကောင်ရဲ့သမီးကတော့ virgin မဟုတ်တော့ငါသားနဲ့မပေးစားနိုင်ဘူးဆိုတာလူတိုင်းရှိမှာအဲ့လိုအတွေ့ရရှိရကွာတော့အဲ့ရုပ်စာကလည်းယောက်ျားလေးလုံးလုံးမရဘူးဆိုပြီးတားမြစ်ထားတဲ့တခုလို့ထင်တာပဲအဲ့အားကြောက်လေတမျိုးပဲကျွန်တော်တို့ရဲ့ limitation ပဲပြောရမှာခုန virginity နဲ့ပြီးတော့ပတ်သက်ပြောမှာဆိုရင်ကျွန်တော်တို့အဲ့အားကြောက်လွတ်လပ်ပိုင်ခွင့်ရှိနေတာမျိုးပေါ့အဲ့အားကြောက်လေ is messed up ပဲထူးဆန်းတယ်အဲ့အားကြီးကလေမဟုတ်အဲ့အားလည်းဟုတ်တာပဲကျွန်တော်တို့ဘက်က virginity ဆိုရင်ကျွန်တော်တို့ကိုယ်တိုင်ကလည်းထိမ့်သိမ်းရမှာပဲလေသူများဘယ်လိုရမလဲကျွန်တော်တို့က virginity မရှိတော့ဘူးပဲဆိုတော့အဲ့မျိုးပြောရဆိုရင်ကောင်းနေဟိုမိုက်ရပေါ့ဒီတိုင်းဟိုပေါ့တော်တော်များများ praise လုပ်ကြတယ်တော်တော်များများအဲ့အရာကိုလိုက်ပြီးတော့ဂုဏ်ပြုကြတယ်ကျွန်တော်တို့ဆိုရင်တော့ကျွန်တော်ချင်းမှာဆိုဟာ main virginity ပြောက်ပြီးတော့မင်းကတော့လုံးဝ alpha male လို့ပေါင်းညာပဲအရင်အဲ့လိုဂုဏ်ပြုကြတယ်ကွာအဲ့ဒီစိတ်ထင်တော့လေအမျိုးသမီးတွေကလေသူတို့ version မရှိတော့ဘူးဆိုတာသူတို့တကယ်ချစ်တဲ့သူနဲ့မှအဲ့လို version မရှိတော့တာလို့ထင်တယ်ပေါ့နော်အကယ်လို့ဒီတယောက်နဲ့သူယူမယ်လို့ဆုံးဖြတ်ထားပြီးတော့မှမရှိတော့ဆိုလို့ရှိရင်သူတို့အခန်းစားအကယ်လို့ပြတ်သွားပြီးခံစားမိလဲဆိုလို့ရှိရင် okay လာမဲ့နောက်တကယ်တီယူမဲ့ယောက်ျားလေးကောဘယ်လိုဖြစ်မလဲသူလက်ခံပါမလားပေါ့နော် virgin မဟုတ်ရင်လက်ခံပါမလားအဲ့လိုမျိုးလေးတော့စိတ်ထဲမှာအဲ့လိုမျိုးလေးတော့ဖြစ်လာတယ်ပေါ့လေလို့ထင်တယ်ဟိုတင်တာကကျတော့မသိမသာ slash shaming နေရှိမှတင်တယ်လားဒီလိုမျိုး
အချင်းချင်းတဲမှာကိုကနေမှုပဲပေါ့နော်အရှိမဆိုရင်တော့ဒီလိုပဲဒီလိုက okay ပေါ့ဒါပေမဲ့နောက်ကြရင်တော့ဒီလိုမျိုး slash shaming သဘောတရားတွေပါလာမယ်ပေါ့ပြီးတော့အဲ့လိုမျိုးဒီမှာကျတော့အဲ့လိုဒီ hook up culture တွေပဲအဲ့လိုဒီရှိနေမှာမဟုတ်ဘူးပေါ့ဒါပေမဲ့အဓိကပြပါဦးကြည့်ရင်သိနိုင်မလဲဆိုတော့လေတခါအိမ်တောင်ကြပြီးအိမ်တောင်ကွဲပြီးနောက်ထပ်အိမ်တောင်ပြုတ်ရနေရမျိုးမှာဆိုလို့ရှိရင်ဒီဟာနဲ့ပတ်သက်တဲ့ discrimination ပေါ့ for မဟုတ်တော့တဲ့အပြင်ကမှဒီလိုလည်းရှိပဲအတွက်ကြောင့်မို့နောက်ကြောင်တဲ့အိမ်နောက်ကြရမျိုးကြတာမဖြစ်သင့်ဘူးဘာညာနဲ့တချို့ဆိုလို့ရှိရင်ဒီ slash shaming လည်းရှိတယ်လို့မျိုးအိမ်နောက်ကြပြီးသားကပြောမယ်ဒီဘဝဒီမှာပဲအဆုံးသတ်ပြီပေါ့ခဏအိမ်ပြောရစကားနဲ့ဆက်ရရင်ဟိုဘက်က gender ဆိုရင်လေကသုံးတစ်စိမ့်အဆင်ပြေပေါ့ဒါပေမဲ့ဒီဟာကျတော့ဒီဟာကပဲဒီမာကြီးကိုဘဝကြီးကအဆုံးသတ်သွားပြီဆိုတာကြီးမျိုးပေါ့အဲ့လိုမျိုးရှိနေပေါ့ အဲ့ဒါကြတော့ဒီခိုင်ပြောသလိုပဲမိန်းကလေးမှာကြတော့အချင်းချင်းကို slash shaming ဒါပေမဲ့ယောက်ျားလေးတွေကြတော့ဘယ်လိုပြောမလဲချင်းချင်းခုံရွယ်လို့ပြောရမလားဟိုမှာငါတို့မိန်းကလေးဘယ်နှယောက်နဲ့အိတ်ခဲ့တာကွာအချင်းချင်းခုံယူကြတော့မိန်းကလေးကြတော့ဘယ်နှယောက်ယောက်ျားလေးအများကြီးအိတ်တာသူတို့ဘွားပြက်နေပေါ့ယောက်ျားလေးကြတော့ဟောဒီကောင်တော့မိန်းကလေးဘယ်နှယောက်နဲ့အိတ်ခဲ့တာခုံယူပဲပေါ့နော်အဲ့ဒါကြဘယ်လိုပွားချားရပေါ့နော်ဥမာယောက်ျားလေးကိုမင်းတော့ဘွားပြက်သွားပြီဒီမှလည်းမပြောဘူး အဲ့ဒါကြောင့်မလို့အရင်တော့စဉ်းစားဖို့ယောက်ျားလေးတွေက virgin ကိုဘာနဲ့ပိုင်းတောင်းမလဲပေါ့ဟုတ်ကဲ့ အဲ့ဒါလို့မရဘူးလေသူကတွေးမှမထွက်တာမိန်းကလေးကျတော့တွေးတယ်လိုက်တာမဲနေရလေဒီကမမှန်ပါဘူးမိန်းကလေးမှာ focus ကဘာလို့ PG rated လား ဘယ်လိုပြောမလဲအားကြောင့်မလို့လေမျိုးသမီးတွေကလေ naturally born တဲ့မှာဟိုတဘာဝအတိုင်းမွေးဖွားလာတဲ့ဟိုအဲ့လိုမျိုးကလေးတို့ပြောတဲ့လိုမျိုးပေါ့နော် inferior ဖြစ်နေအောင်ပါယောက်ျားလေးတွေတက်လေးအဲ့လိုပြောတယ် ဒါပေမဲ့လည်းတည့်ရတိုင်းပါပဲအခုကျတော့ inferior ဒီမကောအချက် superior ဖြစ်နေတဲ့ဟိုလည်းရှိနေတယ်အဲ့ဒါကျတော့ play တော့သွားပြီးတော့ပြောလိုက်တော့သိရမလားဘာလဲ inferior inferior လို့ပြောသလားလို့ဒီအိမ်သွားပြီးတော့ပြောနေအခုဆိုရင်သိမလားအခုတွေ့ရတိုင်းပါပဲတော်တော်များ contribution ဆိုတာ significant ပေါ့ဒါအခုဒီမြန်မာပြည်မဟုတ်ပါဘူးအချို့ကပိုင်းမှာတခြားတော့မှာအချို့ဒီကဘာကိုပြောင်းလဲဥမာ Marie Curie ပေါ့ Marie Curie ဆိုရင်မှာသူရဲ့ scientific discovery ကဒီကဘာတစ်ခုလုံးဒီဘာကို change လုပ်ခဲ့ရတယ်လေအဲဒါကြောင့်အမျိုး change တွေလုပ်ခဲ့ရလဲအခုကဘာတစ်ပြေးနေတော့ပြောင်းလဲနေရပေါ့တကယ်လို့အမျိုးတွေက woman တွေကတိတ် step up မလုပ်ခဲ့ဘူး step up မလုပ်ခဲ့ဘူးဆိုရင်တော့ကဘာကတော့အဲ့တိုင်းမရှိနေဦးမှာတင်တာပဲဒါပေမဲ့အခုကျတော့တည်မှာအခုတယောက်က change လုပ်လိုက်ပြီ change လုပ်ရင်နောက်တယောက်ကလည်း research လုပ်အဲ့နဲ့နောက်ကနေတစ်ပြေးနဲ့ domino effect ပါလာပေါ့ domino effect ပါလိုက်နေအခုတစ်ပြေးနဲ့မင်းကလေးနဲ့ယောက်ျားလေးရဲ့တစ်ပြေးနဲ့ရင်ပေါင်တန်းလာနိုင်ပြီပေါ့အဲ့မျိုးလေးကိုကြားတာကျွန်တော်စိတ်ထဲမှာလည်းတောင်းခေါ်မှာအသိမှာပဲနေတယ်လို့မျိုးမနေနဲ့အခုသိရမလားတယောက်ကတော့ပြောင်းလဲမှုဆိုတာကိုလက်ခံခြင်းလိုက်လို့ပေါ့ဒါတော့မှရှိနေတယ်အချို့ပြောင်းလဲမှုကိုကြိုက်တဲ့လူတွေပေါ့အဲ့ဟာကတော့ထားပါတော့အဲ့ကျတော့ not discussion မှာပဲပြောလို့ကောင်းတယ်တင်တယ်အခုဘာဖြစ်လဲဆိုကျွန်တော်တို့ကဟို schedule လုပ်ထားတာ45 minute အခုတနိုင်တော့ကြော်နေပြီအဲ့တော့ discussion ကတော့အရင်ပြောလို့ကောင်းနေသိလားအရင်စိတ်ပါပါကြဟုတ်တယ်အမှန်တော့ကျွန်တော်ဆက်ပြီးပြောချင်တယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ဒါကိုကျွန်တော်တို့ဟို encoding လုပ်ရမယ်အချို့ translation တွေရေးရမယ်အဲ့ဒါကကျွန်တော်အချိန်ကနည်းနည်းလေးဒီ assignment တွေကြားထဲကနေလုပ်ရမှာဆိုတော့ကြားရရောအဲ့သူတို့လည်းအခုကျွန်တော်နည်းနည်းအခုညော့တောင်းပါမယ်အဲ့အဆင်ပြေကြရလားအခုဒီအတွက်ဒီပါတယ် translation လုပ်ပေးလို့ရပါတယ် encoded တော့မတက်ဘူးဒါလည်းကျွန်တော်လည်းမတက်ကျွန်တော်လည်းဘယ်လိုလုပ်ရမလဲစဉ်းစားနေတယ်ဒါပေမဲ့လည်းရပါတယ် go with the အားကြတော့အခုကျွန်တော်တို့ဒီ international listener ရှိရလူတွေအတွက်ပေါ့ကျွန်တော်တို့ translation လုပ်ပြီးရကျွန်တော်တို့တနေ့ English လိုမျိုး podcast မျိုးပေါ့တနေ့တော့လုပ်ကြည့်ပါမယ်အခုမြန်မာလိုပြောအခုတည်မှာဖုန်းကနေအဲ့ကျွန်တော်တို့ရဲ့ subtitle ကိုကြည့်နေနေဟိုဖြစ်နေရတာတမျိုးကြီးပါပဲဒါပေမဲ့တနေ့ကျွန်တော်တို့နောက်ထပ် women history မှာပေါ့ကျွန်တော်တို့မပြောက်ဟိုတစ်ခါလေးလုပ်မှာပေါ့ဒါ one time event ပေါ့နောက်တစ် second event လာမှာပါဒါမှမဟုတ်ကျွန်တော်တို့နောက် podcast တွေပေါ့ဒါ voice editing လေးပထမဆုံး podcast ပေါ့ episode 1 episode 1အောင်မို့ဒါ episode 0လို့ပြောရင်ပြောဒါပေမဲ့1လို့ပြောလိုက်ပါမယ်တကယ်လုံးဝ pilot episode နောက်ပိုင်းကျရင်အဲ့လိုတခြား club ကအဲ့လိုမျိုး guest speaker တွေပါလေခေါ်ပေါ့SIC ရတယ် SIC ရမလား Tripity ရအဲ့ဒါဟိုလေ SIC ကလူနေနဲ့ကြောက်တယ်သိလားဆိုတော့သူတို့ရဲ့ debate လုပ်နေ share ပဲသိလားသူတို့ရဲ့ debate လုပ်ရင်ဒီဥစ္စာဒီ discussion တနိုင်ပေါ့နိုင်အောင်ကြိုင်ကြောက်ရတော့မယ်အခု cafe နဲ့ဟိုဟာနဲ့တော့ကြည့်ပြော
အခုအဆက်စိတ်ဒါနားထော်ပြောရင်ဘာပြောရင်အင်္ဂါလာခဲ့မယ်ဆိုရင်ပြုံးနေဘူးသိနေပြီကြိုကြားနေရ 4 နာရီလောက်ကြာပါလိမ့်မယ်နော်တိုင်စီရောက်သွားတယ် ဟိုခုန inferior superior အကြောင်းပြောလို့လေ creative ရေးမဲ့သူတွေလေPlay-Doh ထည့်ပြီးတော့ဒီ podcast အကြောင်းလေးပြောပြီးရန်တွေးလို့ရမယ်ထင်တယ်လို့အဲ့လိုပြောချင်လို့ပါ အဲ့ကျွန်တော် midterm assignment တွေနဲ့ပါကုန်ပြီ okay professor ဝင်တော့ကြိုက်မလားတော့မသိဘူး okay အဲ့ဆိုရင်ဒီနေ့ကျွန်တော်တို့ရဲ့ podcast အစီအစဉ်လေးကိုဒီမှာပဲရပ်ဆုံးလိုက်ပါတော့မယ်အခုကျွန်တော်ဒီပြောခဲ့တဲ့မြားတွေကတော့ကျွန်တော်လည်းမစဉ်းစားတတ်ပါဘူးဒါကအချို့ကအငင်းပေါ်ပဲဖြစ်မလားအချို့ကတော့ကိုနည်းနည်း empowerment ဖြစ်အောင်လုပ်မလားဒါမှမဟုတ်ကိုအမြင်အသစ်လေးနဲ့ပဲပေးလိုက်မလားကျွန်တော်တို့လည်းမခံနိုင်သေးပါဘူးအချို့ question တွေရှိနေကျွန်တော်တို့ဒီအောက်က comment တွေထဲမှာလည်းရေးခဲ့ပေးလို့ရပါတယ်ဒါလည်း like subscribe မပါဘူးအဲ့လေငါဒါ YouTube မှာတင်မှာမဟုတ်ဘူး sorry ဒါ share ပဲဖြစ်ဖြစ်အမျိုးကြီးလည်းလုပ်ပေးကြပါအောင်เนาะအချို့ဒါဒီ discussion လို့နည်းနည်း aware ဒီကျွန်တော်တို့ရဲ့ content တွေကိုပေါ့နော်နည်းနည်း awareness ဖြစ်အောင်ဒီ women history မှာနဲ့ပတ်သက်ပြီး awareness ဖြစ်အောင် share နေပေးတော့အဆင်ပြေမယ်ထင်တာပဲ so yeah ဒါဆိုရင်ဒီနေ့ဒီမှာတော့ရက်လိုက်ပါတော့မယ်အဲ့ဆိုရင်အားလုံး bye bye ပါ Thank you ကျေးဇူးတင်ပါတယ်အချိန်ပေးပြီးနားထောင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ် ပါတယ်အားလုံးကိုပြောပြမယ်ဖြုတ်ခဲ့တဲ့ဟာတွေထဲမှာနည်းနည်းဆိုအချက်ရှိမဲ့ဟာတော့မဟုတ် ignorant ဖြစ်တဲ့ fact တွေလည်းပါခဲ့မှာပေါ့နော်အဲ့ဒါတွေလည်းသိခံပြီးရထောက်ပေးကြပါလို့ ဘိုင်ဘိုင်ပါကျေးဇူးပါ okay bye bye